အကြောင်းအရာတစ်ခုပြောင်းတာပေါ့နော်အသုံးချအခြေခံသတိပဋ္ဌာန်ဥစဉ်ဒီနာမည်လေးတွေသင်္นานကိုပေးတာပါနာမည်ပေးတာကကစဉ်းစားပြီးတော့ပေးတာပါဒီသင်္นานသားရေလည်းနားထောင်ရင်ပထမဆုံးကအသုံးချဆိုတဲ့တကလုံးလေးကိုဖြစ်တာပါဥစဉ်ကတရားနဲ့ပတ်သက်တဲ့အကြောင်းအရာနဲ့ပတ်သက်လို့ရှင်ဘာမပြည့်ရဲ့ပညာသင်ဤတိုင်းပဲအချက်လက်တွေကိုမှတ်ထားမှတ်ပြီးသားလို့ရှင်ဒါရီဟာတတ်သွားတယ်လို့ဒီလိုထင်တာဥစဉ်ကတော့မှတ်ဖို့မဟုတ်ဘူးမှတ်ရုံလေးမှတ်ထားဖို့မဟုတ်ဘူးလက်တွေအသုံးချဖို့ဆိုတော့ဒါကြည့်ဖို့သင်တာမှတ်ဖို့သင်တာမဟုတ်ဘူးမှတ်ထားပြီးတော့ပြောဖို့လည်းမဟုတ်ဘူးမှတ်ထားပြီးတော့ကြည့်ဖို့ရည်ရွယ်ပြီးတော့အဲ့ဒါအသုံးချလို့အခြေခံသတိပဋ္ဌာန်ဆိုတော့ဒီဘုရားဘာသာရေးအနေနဲ့သတိပဋ္ဌာန်ကအလုံးလေကြားလေကြားဘူးကြတယ်အားလေအားထုတ်ဘူးကြတယ်ဒါပေမဲ့ကိုယ်ကိုယ်တိုင်သိနားမလဲနိုင်တဲ့အချက်လေးတွေရှိတယ်ဥစဉ်တော့ကိုယ်တိုင်ကိုတချို့နားမလဲတဲ့အချက်တွေသူပြင်ဣဇ္ဇတကာယဗိဓာကာယဣဇ္ဇတဗိဓာကာယဆိုတဲ့အဲ့ဒီခွဲခြားမှုတွေကအခုတော်တော်အသက်ကြီးမှအသက်80နာနီးမှနားလေတော့ဒီစာသင်နေတဲ့ခေါင်းကြီးတော့အဲ့ဒီကြမှာနားလည်တယ်ဆိုရင်ဒကာဓမ္မတွေဆိုရင်ပို့ပြီးတော့နားလည်ဖို့လေ့လာဖို့လိုမယ်ဆိုပြီးတော့ဒီသဏ္ဍာန်ကိုပြီးကျင်တာပါအဲ့တော့သတိပ္ပဏာသုံးသတိပ္ပဏာကိုဘာဖြစ်လို့ပွားရတယ်လဲဆိုရင်တော့ဘုရားဟောတာကတော့သတိပ္ပဏာမှာပါတဲ့အတိုင်းတတ္တနာဝိတုဒ္ဓိယသရဝါရီအာလုံသံသာတစ်ချောင်းလုံးကျင်းလာတဲ့ကိရိသာအငြိအကြီးတွေစင်ကြဲပါဘူးသောကပရိဒီဝနံသမတေကမယအနေစဉ်ကြုံတွေ့နေရတဲ့စိတ်ဖြစ်စည်းမှုတွေပေါ့သောကဝန်နေရတာပူဆွေးရတာတွေပရိဒီဝငူကြွေးရတာတွေဆိုတော့ခြုံလိုက်ရင်ဒါစိတ်ပူစည်းစိတ်ဖြစ်စည်းမှုတွေရောက်တော့ဒုက္ခဒေါနတနာအထင်ကမယကိုဆင်းရဲစိတ်ဆင်းရဲတွေကျင်းသွားဖို့ညာယတအဓိကမယမှန်ကန်တဲ့အကြောင်းအကျိုးဆင်ញညာတွေကိုရဖို့ပြည့်တော်အမြင့်ဆုံးဤရွက်ကနိဗ္ဗာန်တပစ္စည်းပြရာရဆင်းရဲခတ်တဲ့လွမြောက်ရာပြည့်တဲ့နိဗ္ဗာန်ကိုမြတ်မောက်ပြုဖို့ဒီသတိပဋ္ဌာန်ကိုခေါ်တယ်လို့ကျွန်တော်ပြောပါတယ်အဲတော့ဥစဉ်ကဘုရားပြည်မှာသတိပဋ္ဌာန်ကြောင့်ပြောခြင်းတော့ဘုရားပြောတဲ့နိဗ္ဗာန်တပစ္စည်းပြရာရနိဗ္ဗာန်ကိုမြတ်မောက်ပြုဖို့ဆိုတဲ့ရည်ရွယ်ချက်ကြတော့လို့ဥစဉ်တော်ဘုရားပါတော်ဘုရားနိဗ္ဗာန်ကသင်္ကစားလို့မပါမပြီးထည့်ပြရတာနှင်းမယ်ဖြစ်နေစားသုံးတဲ့လူတွေမရှိဘူးနှင်းမယ်ကတော့ကိုကြက်ရကြက်ရကြီးထည့်နောက်ဆုံးကျတော့စားလို့အပေါ်အငံသိအောင်လေးထည့်လို့နိဗ္ဗာန်တပစ္စည်းရောလေးထည့်စားတဲ့အစ်စ်ပဲရှိတယ်နိဗ္ဗာန်ကအမြင့်ဆုံးတရားကြီးဖြစ်ပြီးတော့ဥစ္စေနဘုရားဘာသာတွေအတွက်သင်္ကစားလို့ဖြစ်ပြီးတော့ဟင်းလို့ဟင်းပတ်လို့နှင်းမယ်လို့သုံးစွဲခြင်းမခံရလို့ရှိရင်မခံရတဲ့အခြေအနေရောက်ပြီတော့လို့အလုံးကနိဗ္ဗာန်ကိုတကယ်ရောက်ရှင်စိတ်မရှိဘူးနိဗ္ဗာန်ကိုရောက်ရှင်စိတ်မရှိပေမဲ့လူတွေကတော့လူတိုင်းလူတိုင်းပဲအရွယ်ဟာအမြဲတမ်းနုပြူနေခြင်းနဲ့ဆန္ဒတော့အလုံးမှာထက်ထက်တန်တန်ကိုရှိကြတယ်အဲ့ဒါဆိုရင်နိဗ္ဗာန်ကိုမရောက်သေးခင်အခုလက်ရှိကိုအသက်ရှင်နေရတဲ့ဘဝလေးမှာလေလူပြူနေလို့ဆိုတဲ့ရွယ်ချက်လေးနဲ့ဒီသတိပဋ္ဌာန်ကိုအထောက်ကြည့်ပါလို့အဲ့လိုပြောခဲ့ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဘုရားဗမာလူမျိုးတွေဆိုကြားဘူးတာလေနော်။အဲလူတွေပိုရတယ်ပိုစားတယ်ပေါ့။ရွယ်နဲ့မမြအောင်ဦးစားသွားတယ်။ဘာဖြစ်လို့ပိုရတာလဲ။ဘာလို့နားတယ်ဆိုတော့လေအိုမှုအခြေခံလာရင်နားတယ်ဆိုတာဖြစ်လာတယ်။အဲ့တော့အိုရအိုကနားရတာ။ဘာဖြစ်လို့လဲအဲ့တော့တေရဆာလဲနာမှုရှိတယ်ဆိုအိုနာတိဟာအခုပိဿပံမှာဘူးပဲအသက်ရှင်နေရင်ကအိုနာတိနဲ့လူတွေကြုံရတယ်ယန္တာတွေကလည်းမသားများအမြဲဦးစားနေတယ်အဲ့စိတ်ဆင်းရဲပြီဆိုတော့ကိုယ်ကလည်းဆင်းရဲတော့နားနေတယ်အဲတေရဆာဆိုတာလဲကိုဟာအသက်ရှင်နေပြီပဲကိုယ့်ကိုယ်တော့လူစီရင်မသွင်းတော့အသက်ရှင်တဲ့လူစီရင်မသွင်းဘူးဆိုရင်လူတွေဟာဘဝအလိုလိုသေးတယ်အဲ့ဒီဟာလေးကိုတော့လူတိုင်း
လွတ်မြောက်ခြင်းလေဆိုတော့ပထမဆုံးစဉ်းစားမှာဘာဖြစ်လို့ဟောတယ်ဆိုတော့ရှင်းလင်းပြီးပြောခဲ့တဲ့ပမာစကားမှာဟာလေစိတ်ထောင်းလို့ကိုကြည်တယ်စိတ်ပြိုရင်ကိုနှုတ်တယ်ဆိုတာရှိတယ်အဓိကအကြောင်းရင်းကအိုကြီးရဲ့အကြောင်းရင်းကစိတ်ထောင်းခြင်းပဲဆိုလို့ဆိုတော့စိတ်ကိုဘာတွေနဲ့ထောင်းခံနေရတယ်လဲဒါလည်းစဉ်းစားရပြီအခြေခံကအဲ့ဒီလိုတွေကစပြီးတော့စဉ်းစားရမှာပေါ့နော်အဲ့တော့သူတို့ဒီဇက်တော်ကြီးဆော်ရတဲ့ဒီမိဇက်ထဲမှာအားလုံးကြားဘူးသားပါပဲဖရာလောင်းတင်ပြီးမင်းကရှင်ဘီရင်မလို့ရှင်တို့စကားလုံးလုံးမပြောဘဲနေလေအရွယ်ရောက်ဒီရောက်တဲ့ဒီသူ့စကားပြောတော့ဒါချီညွန်းနန်းလျာတရားရင်းနဲ့ပြည့်တည်မရှိဘူးဆိုပြီးသူ့ကိုလုတ်တန်ထုတ်ပြီးတော့မြုပ်ပြဖို့ဘီရင်ကအမိတ်ကြတယ်လုတ်တန်ရောက်မှသူကအဲ့ဒီသူ့ယထာမောင်းလာတဲ့ယထာရင်းကိုမလုတ်ထားတဲ့ဆိုရင်စကားစပြောယထာရင်းကဝမ်းသာပြီးတော့ငါဆိုစိမင်းကြီးပြန်တော်ဦးတင်မယ်ဘောဒီမြုပ်တက်ပြရမယ်ဆိုတဲ့အမိတ်ကြအောင်ဆိုတော့မတင်းနေနဲ့အဲ့ဒီငါ့ကိုခင်းညွန်းနန်းလျာဖြစ်နေအတိမတ်ကြည့်လို့ရှင်မင်းလောကမှာကြောက်လို့ငါတက်တဲ့စကားပြောပဲနေတာငါတော့လည်းတော့ပဲခတ်တော့မယ်တော့ချက်ပါလေခတော့နောက်တော်လေးကြာတဲ့အခါဆက်ပါတော့နည်းနည်း၃နှစ်တန်ပြီးကြာသွားတဲ့အခါရှင်မင်းကြီးကသားဆိုတော့လေရဲသားစဉ်ကုန်ပါတော့နော်အဲ့တော့လေသူအမတ်ကြီးကသွားငါသားတော့ဘယ်လိုများအချိန်ကြီးကြည့်လို့တော့တယ်မှာကိုစင်းရဲစစ်စင်းရဲတွေလည်းသိပ်ပြီးတော့ပြန်မနွားနေတယ်လားသိပ်ပြီးတော့များအိုစားနေပါလားတော့ကြည့်စားမှာပေါ့ဒီမှာတော့ကြီးလိုက်တဲ့အခါမင်းသားကဒီ TV မင်းသားကနန်းတော်တွေကလည်းဘယ်လိုမှမတူတော့အောင်ဒီရုပ်ကအမတန်ကြီးနေပြီးတော့လူပြိုးတယ်ရှင်ရှင်အာဝလာညာမင်းသားနန်းတော်တွေမှာလူလေးသေးမရှိအောင်စားစရာဝတ်စရာနေစရာအဖျော်အပြေးအချော့အချိန်မစုံလုံးတဲ့နေရာတော့ကဒီုံမျိုးမထွက်လာဘူးအခုရှင်ရှင်ဒါလိုဆေးတွေများစားနေလို့အရှင်မင်းသားပေါ့လေဘယ်လိုဖြစ်များစားလို့အခုလိုလွတ်ပြွားရတာလေဆိုတော့အဲ့ဒီမှာတေဝီမင်းပြောတဲ့စကားကြီးအတ္တိနန္နုသောစာမိနဗဇ္ဗမနာကတံပိစုပန္နေနယာပေမိတေနဝနောပတိတိအတ္တိနန္နုသောစာမိမကြီးတို့ငါဟာအတိတ်အကြောင်းကိုပြန်ပြီးတော့မတွေးပါဘူးနဗဇ္ဗမနာကတံအနာကအရေးကိုလည်းဂျိုတွေးပြီးတော့မပူပါဘူးပိစုပန်နိနာရာပေးပြီတဲ့ပိစုပန်ကြကြပိစုပန်ကြကြသူစားရတာဆိုတော့တော်တယ်မှာဒီတနဖော့လို့ဇွန်းလို့လို့ထင်ပါတယ်စားတယ်မှာတော့ပိစုပန်နိနာအခုလက်ရှိရရှိတဲ့စားစရာကံပြင်းရွက်နေပဲလို့ဆိုလို့တွေးပါတယ်ဥစ္စာတင်နေကဇွန်းလို့တနဖော့လို့ရွက်ဒါလေးပဲစားနေတာပဲတေနဝနာပတိတည်းတည်းတဲ့အဲဒါကြောင့်ငါအယုတ်စင်ကြည်နေတယ်ဆိုတာကဂဇွင်ရက်တွေစားနေလို့ကြည်လင်နာကိုပြောတာမဟုတ်ဘူးဂဇွင်ရက်လေးတွေရှိပေမဲ့ငါကျင်းတဲ့ငါမင်းသားဘွားတော်ကဘယ်လိုနေဆိုင်စားတော့ရတယ်ဘယ်လိုဘယ်တော့မှပြန်ပြီးတော့အတိတ်ကိုလည်းပြန်မလွန်ဘူးအဲနောင်နာကငါဘယ်လိုဖြစ်မလဲအဲ့လိုလည်းမသိဘူးတဲ့အဲဒါကြောင့်ငါကြည်လင်နေလို့ဘယ်လိုပြောလဲအဲ့တော့စိတ်ကြည်လင်တော့ယုတ်ကြည်လင်တာပေါ့နော်အဲ့ဒါလေးကိုကြည့်ပြီးတော့စိတ်တွေဟာဘာဖြစ်လို့ ਉਹ လဲဆိုရင်ဖြည့်စည်းမှုဆိုဘာနဲ့ဖြည့်စည်းတာလဲဆိုရင်အတိတ်ဆိုတဲ့ကိုဖြတ်တန်းခဲ့ရတဲ့အကုန်လုံးသွားပြီဖြစ်တဲ့ဘဝဖြစ်ရတဲ့အကြောင်းအရာတွေကိုတွေးတာလည်းပဲဘုလို့တခုအဲ့ဒါစိတ်ကိုပြိတာဒီလိုလားဆိုလို့ရှိရင်တော့နောင်ဘယ်လိုများဖြစ်မလဲအဲ့လိုအနာဂတ်အတွက်တွေးပူနေတယ်ပဲအဲ့ဒါဝန်တုပ်ကြီးတခုအဲ့တော့အဲ့ဒီနေရာမှာမဇ္ဈိမပရိပဒါဆိုတာယောနိတမန္တိကရာအကြောင်းအကျိုးစင်ငင်ရနဲ့မျက်မျက်တတကြီးပြတ်ဖို့လိုတယ်ကျတော့အတိတ်ကိုလုံးလုံးမတွေးမစဉ်းစားရဘူးလားလူလောကကြီးထဲမှာနေတာပဲအတိတ်ကအတွေ့အကြုံတွေကိုအခြေခံပြီးတော့အနာဂတ်ရဲ့တိုးတက်မှုကိုစဉ်းစားတာအဲ့ဒါတွေကိုမစဉ်းစားရဘူးလားဆိုတော့အဲ့ဒါပြောတာအဲ့ဒါကဓမ္မမှသင်္ကန်းစာတွေကိုယူပြီးတော့ချောင်းလန်းဆောင်းလန်းနေကိုကောက်ချက်ချလိုက်ရတယ်ချပြီလို့ရှိရင်တော့တက္ကသိုလ်နဲ့ပြီးပြီ
တနုံလုံးပြန်မတွေ့နဲ့နောင်တဥပန်ခြင်းမဟုတ်ခဲနဲ့နောက်ကြောင်းကအမှားမှန်ကိုဆင်ခြင်ခြင်းလုပ်လို့ရတယ်အဲတစိမ့်စိမ့်တွေ့ပြီးတော့ပူတာကြီးမလုပ်အောင်လို့ဆိုတော့အနာဂတ်ကိုလည်းပဲလို့ဆိုရင်ဘယ်လိုလုပ်မှဖြစ်မယ်ဘယ်လိုလုပ်သင့်တယ်အဲ့ဒါစဉ်းစားနိုင်မှာအဲ့လိုစဉ်းစားနေရင်လည်းပဲစဉ်းစားတာကိုစဉ်းစားတယ်လို့ပြတိရှိလို့ရှိရင်ငါဖယ်ကြောင်းစဉ်းစားတယ်လို့ဒီကိုစဉ်းစားတဲ့အချိန်မှာစိတ်ရောက်ဖို့လိုပါတယ်စိတ်ကအဲ့ဒီကိုစဉ်းစားနေတဲ့အကြောင်းအရာမှာလည်းပြစုတ်ပါမယ်အနာကဘယ်လိုလုပ်ပါမလဲလို့စဉ်းစားကြသည်ပင်အခုပြစုတ်ပါကြကြမှာစဉ်းစားနေအဲ့ဒါပြစုတ်ပါအဲ့တော့ငါဒီအကြောင်းစဉ်းစားနေတယ်ဆိုတဲ့အပေါ်မှာအသတိလေးရောက်နေရင်ဒါပြစုတ်ပါပေါ်မှာမျှတတာအဲ့ဒါဆိုလို့ရှိရင်အတိတ်ကသင်္ကန်းစာတွေကိုပြန်တွေ့လို့လည်းမပြီးပါဘူးအနာကစီမံကိန်းတွေချလို့လည်းမပြီးဘူးတကယ်ပြီးတာကဘာလို့လို့ဘာကံမှမသိတော့အရင်ကပြပီးသားတွေကိုပြန်လွန်ရနောင်ဘယ်လိုများလုပ်ပါမယ်လို့ကြံမှန်ပြီးတော့ပူပန်ရအဲ့ဒါညာဝန်ထုတ်တယ်ပြစ်စပိုင်းနာရာပေးပြီဆိုတာအဲ့ဒါဆိုတာအတိတ်ကိုပြန်လွန်ပြီးတော့ပြန်တနေတာမျိုးတွေဝင်တော့တယ်ရှိရအနာကဘယ်လိုများဖြစ်ပါလိမ့်လို့မရောက်သေးတဲ့ကာလကိုတွေးပြီးတော့ပူနေကျင်လည်းမရှိရဘူးအဲ့ဒီဝင်တော့နှစ်ခုဥစ္စာစိတ်ကိုဖိနေဒီဝင်တော့နှစ်ခုဒီဝင်တော့နှစ်ခုကိုဖယ်လိုက်လို့ရှိရင်စိတ်မှာဝင်ပေါ့ဝင်ပေါ့သွားပြီဆိုရင်ဒါအလုံးသိတယ်အခုအဲ့ဒီအမေကရောက်တဲ့ကမှာဒီသားလေးဆိုပြီးပို့ပြတယ်အခုဝန်ကတော်တော်လေးနေအဲ့ဒီဥစ္စာတွေမစဉ်းစားဘူးလို့ပြောတာပေါ့အဲ့ဒါစဉ်းစားတဲ့အချိန်မှာစဉ်းစားတနေ့တနေ့မှာတစ်ချိန်လောက်မဟာသရှင်နေတယ်ဆိုတာသိဖို့တော့လိုအပ်တယ်အဲ့လောက်လေးစဉ်းစားလိုက်ရုံနဲ့ဒီအတိတ်နာကဆိုတဲ့ဝန်ထုတ်ကြီးနှစ်ခုကခဏလေးပဲဖြစ်ဖြစ်ဒီနေ့15မိနစ်လောက်ဒီပဲဖြစ်ဖြစ်ဖြုတ်ချထားနိုင်15မိနစ်လောက်ဒီစီပြရပထမဆုံးကတတ္တနာဝိတ္တိယလို့ဘုရားပြောတဲ့အတိုင်းအဲ့ဒီအချိန်လေးမှာပူပန်သောကစရှိတဲ့ကိလေသာတွေနဲ့ကိလေသာရဲ့ကိလေသာဝတ်ကိုအခြေခံတဲ့ဝိပါကဝတ်ဆိုးကျိုးတွေကပျောက်ပျောက်သွားပြီဆိုရင်အဲ့စိတ်ကြီးကတန့်စိတ်ကြီးကြီးလာကြီးလာတဲ့ဆိုတာအသက်ကလေးဖြစ်နေတာပါလေစိတ်သစ်ပြီအဲ့ဒါဆိုရင်စိတ်ပြိုသွားတာအဲ့ဒီလိုစိတ်ပြိုတဲ့ပြိုပြီးကြည်လင်ပြီးဝန်လေးချင်းပူပန်ချင်းမရှိဘူးဆိုရင်ကိုယ်ကလည်းလူတာပဲပြားတော့အဲ့ဒါစားတယ်လို့မအောင်မိတယ်ကိုယ့်ကိုယ်ဘွားထဲမှာလက်တွေ့ကြည့်ပါဒီနေ့ကျင်းတ်ဆရာလေးနဲ့ကြုံတယ်ဝမ်းသာဆရာလေးနဲ့ကြုံတယ်စိတ်ထဲမှာကျင်းတ်နေပြီးကြည်လင်နေပြီဆိုတဲ့အချိန်မှာကိုယ့်ကိုမှန်းရှိမှာသွားကြည့်ကိုယ့်ရုပ်ကအရင်နဲ့ကိုမတူဘူးအတော်ကိုနှုတ်ပြောလို့ဖြစ်ရတယ်အဲ့ဒါပါပြလို့စိတ်ကပြူသွားတဲ့အခါကိုယ်ကလည်းကိုယ်ဆိုလဲသူပြင်သိတာမျက်နှာပေါ့နော်မျက်နှာလည်းအလိုလိုနုပြူကြည်လင်းတာဘုရားပြောကျင်တာတော့ဘုရားဦးဇင်းတို့မျက်နှာလေးနုပြူလို့နုပြူညာမှန်းရှိမှသွားသွားပြီးတော့အပြင်ကရုပ်မိတ်ကတည်းနဲ့တုတ်ပြီးတော့ပြေုံနေတော့တကယ်နုပြူကြည်မရဘူးတကယ်နုပြူမှုဟာစိတ်မိတ်ကတ်ခြင်းလို့စိတ်မိတ်ကတ်ဆိုတာလေအတိတ်တွေရှင်းရတာမဟုတ်ဘူးအဟောင်းတွေဖေရမှာပါဆရာကပြောတယ်အတိတ်ကိုပြန်တွေးပြီးတော့ဖြစ်နေတယ်မကျေနပ်စရာကျေနပ်စရာတွေကိုအကြောင်းပြုပြီးတော့ဖြစ်တယ်ဒီလောဘဒေါသဆိုတဲ့ကိလေသာဝန်ထုတ်ပြီးရှင်းပြအနာကအရေးတွေးပြီးတော့ပူရတယ်အဲ့လိုလောဘဒေါသဥစ္စာနဲ့ကိလေသာဝန်ထုတ်ပြီးရှင်းပြမယ်ရှင်စိတ်ကပေါ်ပါဝန်ပြီးမခံဘူးဆိုပြီးစိတ်ကအလိုလိုလူပြတာပဲအလုံးသာပြီးပါအဲ့ဒါကြောင့်ဒီကအနည်းဆုံးပိဿုပံမှာအသက်ရှင်ရဲ့နဲ့အိုးနေကြရတာနားနေကြရတာအသက်သာရှင်နေရတဲ့ကိုယ့်ကိုမသေးကောင်းလို့မသေးကောင်းကြီးလို့ဆိုတာသူများကလောက်ထားလို့မဟုတ်ဘူးကိုယ်ကိုယ်တိုင်ကကိုကိုအသက်နားအသက်ရှင်တယ်ဆိုအတိမတ်ကြည့်တာကိုယ်စင်တင်တယ်ဒီကအသက်တော့လည်းသူနိုင်တယ်ကိုယ့်ကိုငါကဒီနေ့အသက်ရှင်နေပါလားလို့ဘယ်နှမလောက်များစဉ်းစားမိတယ်နော်ဒီမှာသတိပ္ပံကိုအထုတ်သင်ပုံနဲ့အထုတ်ရှင်အောင်ခုနအခြေခံကြကြပေါ့လေဘဝထဲမှာလက်တွေ့အသုံးချလေ့ကျင့်ပေးရတယ်ဗျာဟိုဗီယက်နမ်ဗီယက်နမ်ဘုရားဆရာမာနာ
ဘုန်းကြီးလို့လည်းပြောလို့ရပါတယ်ဒါကို तू ကဇင်ဘုန်းကြီးလို့ပြောပါသူဟိုမေရီလင်းအမေရိကန်မေရီလင်းအကျဉ်းထောင်မှာအကျဉ်းသားတွေကိုဟောတဲ့သတိပဋ္ဌာန်ကြီးတွေအရှိကန်လူတွေသတိပဋ္ဌာန်နဲ့ပြောလာအောင်ပြည့်ကြည့်ပြီတော်တော်ကောင်းတယ်ဥပမာနမူနာလေးကအသက်ရှူပါတဲ့စိတ်မှာသတိကပ်ပြီးတော့အသက်ရှူတာလေးကိုအသက်ရှူနေနာသီးကြားကနေပြီးတော့ဝင်းရင်ဝင်းနေထွက်ရင်ထွက်တယ်လို့သိပြီးနေတာအဲ့လိုဒီအလေးချင်းရလို့ဝင်းနေသိတယ်ထွက်တယ်သိတယ်အဲ့ဒီပြီးရင်ခဏနားလိုက်ပါခဏလေးဟိုစဉ်းကျင်လိုက်ပါငါခန္ဓာကိုယ်မှာခန္ဓာကိုယ်မှာရုပ်နဲ့နာမည်ရှိတယ်ဆိုတာအဆုံးနဲ့ဘုရားဘာသာလေးလောက်ပါသိပြီးသားပါနော်အဲ့လိုရှိရတယ်မှာအသက်ရှူလိုက်ရှူတဲ့အတွက်ကြောင့်ငါရုပ်ခန္ဓာကြီးကအကောင်းကြီးအလန့်ကြီးပဲရှိတယ်ဘာလို့ဆိုတော့အသက်ကောင်းကောင်းရှူနိုင်တယ်အဲ့တော့ရုပ်ရဲ့ရှင်သန်ခြင်းကိုသူသိသွားတယ်အဲ့ရှူတိုင်းရှူတိုင်းသိသိနေတဲ့အတွက်ကြောင့်သိတာကစိတ်ကသိတာဆိုတော့ငါစိတ်လို့ခေါ်တယ်နန္ဒီရတဲ့အကောင်းကြီးအဲ့တော့ရုပ်နဲ့နာနဲ့နှစ်ခုကောင်းရင်ငါအသက်ရှင်နေတာပဲဒါကြောင့်ငါအသက်ရှင်နေတယ်အဲ့လိုကြည်နနာပြုံးအဲ့ဒါလက်ကျင်ကြည့်ပါလားကြားတော့လူကကိုတယောက်ထဲနဲ့ဟော်ရရှိတယ်ဘာသူလဲဆိုတော့ကိုကိုတိုင်းပဲဘာပေါ်လဲဆိုတော့ငါရုပ်လည်းရှင်သန်နေတယ်ဘာကြောင့်လဲအသက်ရှင်နေလို့ငါစိတ်လည်းရှင်သန်နေတယ်ဘာလို့လဲရှူတန်းရှူတန်းသိနေလို့အဲ့လိုစဉ်းစားပြီးပြောပါများရင်နောက်တပြည့်ပြည့်ကျတော့ဒီရှူတဲ့ဆိုင်တာကိုသိပြီးတော့ပြောရတာကသူဟာမိကောင်းဆွေကောင်းမိသစ်ဆွေသစ်ပြီးဖွဲ့နေရလို့ဖြစ်မှာဆိုမိသစ်ဆွေသစ်တွေလို့ပြောရတာကဒီအသက်ရှိတဲ့ကိစ္စကြီးကိုဆိုလို့မပြတ်လုံတာပဲနိုးသည်ဖြစ်စေအိပ်သည်ဖြစ်စေဓမ္မဖလာတွေကလုတ်တယ်နောက်ဆုံးစုတ္တစိတ်မကြအောင်ရှင်ဒီလိုလုတ်ရဒါပေမဲ့ငါအသက်ရှူတယ်ဆိုင်တယ်သို့မဟုတ်ဝင်လေဝင်တယ်ထွက်လေထွက်တယ်လို့အော်လာအောင်ပဲအသက်ရှင်မှုအတွက်မဖြစ်မဖြစ်လိုအပ်တယ်သဘာဝကမပြတ်သမပေးတယ်ဒီလိုဘယ်သူမှအသိမှမပြုအဲ့ဒါအသက်ရှင်နေရတာကိုအသိမှမပြုတဲ့လူဟာအသက်ရှင်နေတယ်လို့လည်းအသိမှမပြုတဲ့သဘောရှိတယ်အဲ့တော့လူတွေဟာအသက်သာရှင်နေတယ်အသက်မရှင်ကြဘူးအသက်မရှင်ဘူးဆိုရင်ဒါဘဝသေးနေတယ်အဲ့တော့ကိုယ့်ကိုအသေးစင်းကြီးကိုမပြတ်သွင်းနိုင်ပါဘူး။တစ်ချိန်ချိန်လောက်လုပ်ပါ။15မိနစ်လောက်ပဲလုပ်ကြည့်ပါ။ဟုတ်တယ်။အဲ့ဒီဆရာတော်ပြင်းနေဟာပေါ့။ဘာပဲဖြစ်ဦးစင်းတို့ဒါနမူနာကောင်းနေရယူသေးတယ်။အဲ့လိုနေနေမှကျင့်ကျင့်ပေါ့။အချိန်ကစပြီးတော့လေ့ကျင့်လို့ဒီနေ့အချိန်အသုံးချအချိန်ကသတိပဋ္ဌာန်ကိုကျောင်းဦးစင်းပြောမှာပါနော်။အကျမ်းပြည့်တော့ဒီနေ့ကတော့ဒီတမ်းမိတ်ဆက်ပဲဆိုတော့ဟိုပိကတ်ထဲမှာရှိတဲ့အတိုင်းဒီဒီတော့ရအထုပ်ပတ်တိလေးပြောမယ်ဆိုရင်ဒီဒီတော့ကိုမြတ်စွာဘုရားကုရုတိုင်းမှာဟောတာကုရုဆိုတာဘုရားနာစကြဝဠာမင်းဖြစ်စဉ်ကလေးကျင်းလုံးကိုဆုရတာဆိုတော့မြောက်ကျွန်းသားတွေလာပြီးတော့ရှင်ပြန်အရေးလာစကြဝဠာမင်းရဲ့အရေးလာကိုရင်နေတယ်သူတို့နေတဲ့အရတ်ဒေသကိုကုရုဒေသကုရုတိုင်လို့တဲ့ရဲ့အားဖြင့်တော့ကုရုဆိုတာကုရုဆိုတဲ့ပါဠိတကမြောက်ကျွန်းလို့ပြောရပါတယ်အဲဒါမြောက်ကျွန်းသားတွေနေတဲ့နေရာမလို့ဟုတ်လားကုရုတိုင်အဲ့ဒီကုရုတိုင်မြောက်ကျွန်းသားတွေနေတဲ့ဆိုတော့ရှင်မြန်ကလည်းစပယ်ရှယ်နေရာပေးမှာပဲတမားတယ်အဲ့ဒီဒေသဟာယာတိကုရုကောက်ပဲသိနာအမတန်ညီညွတ်သိမြတ်တဲ့ဒေသလို့ပြောပါတယ်အဲ့ဒီဒေသထဲမှာကမ္မာသဓမ္မတဲ့နိဂုံးရွာကြီးတခုရှိတယ်။ကမ္မာသဓမ္မဆိုတာဦးဇင်းတို့စက်တော်ထဲမှာဒီဒုရဘသာကြီးသူတို့များကြားဥပါတယ်အနေတော့မောင်မောင်စိတ်မောင်ကြီးတို့နဲ့ရုပ်ရှင်ရိုက်တယ်ပောရိတာထလူသားစားလူစစ်စစ်ကဘလူးမားလူသွားပြီးတော့ဘလူးမားသားလို့ဖြစ်တဲ့ဘဝနေတော့ဘလူးတို့ထုံစံနေမယ်အသားစားတဲ့အစီရောက်တော့ဒီလူတွေကိုလိုက်ပြီးတော့အသားစားတဲ့ပုံကိုပေါ်ရတာလို့သူ့ကိုတော်ရဲမှာပြေးလွှဲတိုက်ပြီးခိုက်ပြီးတဲ့အနာတွေဟိုဘာဆေးမှလည်းမတက်ရင်းပြီးတော့ဒီအနာယူပြည်တွေဟာအဖြူညိုနေအဲ့လိုဖြစ်နေတယ်သူ့ကိုကမ္မာပကမ္မာတာဆိုတာ
ရှိတော့ကြာကြီးလို့တွေပြရကမ္မကဓမ္မအဲ့ဒီနေတရားထဲမှာလည်းရှင်းနေတယ်မခြေချားကိုဆုံးမရဖြစ်တော်ယူပါလို့ကြောက်တော့အဲ့ဒီจิตမှာဒီတုပ်ကိုခေါ်ပါတယ်တရားနာပရိသတ်ကတော့အဲ့နာတော်ထဲမှာရှိတယ်ယဟန်တော်တွေပါလေသူတို့ကစဟောတယ်ဘုရားစပြီးတော့လို့တော့ဧကန်တော့အယံဘိကွေမေဘောနာဗျာသာနာတော်မှာဒီတနည်းပဲရှိတယ်အဲ့လိုပြောပြီးတော့အဲ့ဒီဒီနည်းကိုမပြောသေးဘူးထုံးစံတယ်ပဲဒီဝိကတ်တော်မှာလည်းပဲခုကဲကြောညာဝင်ရသေးတယ်ဦးဇင်းတို့ဓမ္မစကြာတော်ကလည်းပြောခဲ့တယ်နော်မိစ္ဆမပရိပရာတာရဏဘိသမ္ဗုဒ္ဓမိစ္ဆမပရိပရာကိုငါတွေ့ပြီဆိုပြီးတော့အဲ့ဒီမိစ္ဆမပရိပရာကိုမဟောသေးဘူးအဲ့ဒီမိစ္ဆမပရိပရာရဲ့ကြောညာကိုဝင်သေးတယ်လေအဲ့ဒီမှာလေသက္ခုကရဏီမင်းတို့တတန္တရာလုံးမျက်စီလဲနာတွေကိုတဲ့သွားစေပဲညာနာကရဏီတတန္တရာလုံးမှောက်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 ဖြစ်နေတဲ့အသည့်တွေကိုမှန်သွားစေရမယ်ဥပဒမယတတန္တရာလုံးပူလျရတဲ့ပူလာခဲ့ရတဲ့အပူတွေကိုငြိမ်းသွားမယ်အပိညာယကိုယ်ပိုင်အသည့်တွေထိုးထွင်းသိမှုတွေဖြစ်လာမယ်သမ္မောဒါယဟိုတိတိကျကျနည်းနည်းလေးလေးသိပြီးနောက်ဆုံးမှာနိဗ္ဗာန်ယနိဗ္ဗာန်ကိုမြတ်မောပြုနေလို့အဲ့လိုကြင်ညာသလိုပဲဒီတတိပဌာန်းမှာလည်းပဲဘုရားကကြောညာဝယ်ပါတယ်ဒီကံတော့ယံမိတ်ွေမေကောဒီတနည်းပဲရှိတယ်ကွာဆိုပြီးတော့မှဘာအတွက်လဲဆိုတော့တတ္တနာဝိတ္တုတိယဘဒ္ဓမာရီသံဃာစရိယတင်းလာတယ်ကိရတာအငြိကြီးတွေစင်ကြင်သွားဖို့ဒါအသိအရေးကြီးတယ်ဒီတရားအထုတ်ခြင်းရဲ့ပထမဆုံးရည်ရွယ်ချက်ကဒီတတိပဌာန်းမှာပြောတယ်ကိရတာညီကြီးစင်ကြေဖို့အဲ့ဒါကိုသိထားမယ်ဥစ္စာဒီဘုရားဘာသာတွေအထူးဖြင့်မောဂုတ်ဆရာတော်ရဲ့တရားကိုနားနေတဲ့လူတွေဆိုလို့ရှိရင်ပရိသတ်သမုပ္ပါအကြောင်းကိုတော်တော်တည်ရင်းနှီးသိပါတယ်အဲ့တော့လောကကြီးမှာဒုက္ခဖြစ်နေတဲ့တန်ត្រာကြီးလို့ဆိုရတယ်မှာဒုက္ခကဘယ်ကစတန်ត្រာဘယ်ကစတယ်လို့မသိဘူးဒုက္ခဘယ်ကစတယ်ကိုဘုရားကတိတိကျကျဟောပါတယ်ဘာလို့ကိရတာဟောကစဝိဇာတနာဥစည်းတဲ့ကိရတာဝတ်ကြီးရှိနေတဲ့အခါကျတော့ဒုက္ခအဲ့ကိရတာဝတ်ရှိနေုံနဲ့ဒုက္ခဖြစ်ပလားဆိုရင်မဖြစ်သေးဘူးအဲ့ရလဲဥစဉ်လို့မှတ်တာကိရတာအနုတ္တိယသဘောမျိုးနဲ့အတွင်းမှာကိနေတယ်ဒုက္ခမကြုံသေးဘူးဟိုနိဗ္ဗာန်ကိုတားထားအောင်ပဲရှိသေးတယ်အဲ့ဒီကိရတာဝတ်ကြီးရှိတဲ့အဲ့ဒီကိရတာဥစည်းတဲ့အချိန်လူတွေကိုလောဘအလိုလိုက်ပြီးတော့ပြုတယ်ဒေါသအလိုလိုက်ပြီးတော့ပြုတယ်ပြူမာတွေရှိလာမယ်ဆိုရင်ကမ္မဝတ္တိဖြစ်လာတယ်။အဲ့ဒီကမ္မဝတ္တိအပြောမအပြူမာဆိုရယ်ဒုစရိုက်မြောက်သွားတဲ့ကံတွေရှိမှဝိပါကဝို့ဆိုရယ်အဲ့ဒီကြာမှာဒုက္ခရောက်လာတာ။ဒုက္ခမိုးကြွေကိုမဟုတ်ဘူး။ကိုယ်ကိလေသာရဲ့တွန်းအားတိုက်တွန်းမှုကြောင့်ကိလေသာဝတ်ဆိုးကြောင့်ပေါ့နော်။ကမ္မဝတ်ဆိုးရည်ပြုတယ်ကမ္မဝတ်ဆိုးကြောင့်ဒီဝိပါကဝတ်ဆိုးဆိုရယ်ဒုက္ခတွေရောက်လာတာဆိုတော့ပထမဆုံးဒုက္ခငြိမ်းတဲ့ငြိမ်းဖို့ဒီမှန်တဲ့ပုဂ္ဂိုလ်ဒုက္ခအကြောင်းကိုအရင်သိဖို့မလိုဘူးဒုက္ခကိုအရင်ရှင်းပြဖို့မလိုဘူးကိလေသာကိုအရင်ရှင်းပြဖို့လိုတယ်အဲ့ဒါကြောင့်ဘုရားဝိတ္တုတ္တိယတတ္တနာဝိတ္တုတ္တိယဘဝတို့ရဲ့ကိလေသာဝတ္တိတစ်ဖြည်းဖြည်းရော့ရာကနေပြီးတော့အလုံးရှင်းသွားမယ်အဲ့ဒါတွေရှင်းသွားရင်ဘာဖြစ်မလဲတောကပြိဒီဝါနံတမတိကမယဝန်နေရတယ်ကိုဆွေးနေရတယ်လူမြောက်ပါမယ်ဥဒ္ဓရဒီဘုရားဘာသာတိုင်းမှာကိုဆွေးဝါနေမှုတွေလည်းအများကြီးကြုံရပါဗမာနိုင်ငံသားတွေဆိုတာတွေ့ကြည့်မယ်ဆိုရင်တစ်ဖက်ကတွေ့ကြည့်မယ်ဆိုရင်နိဗ္ဗာန်နဲ့ပုံနီးဖို့ပေါ့မှာဘာလို့ဆိုတော့ဒုက္ခသဘောကိုသူရောလူရောမဟုတ်ဘူးကိုယ်တိုင်ဒီဒုက္ခကြီးမပါဘူးအနိစ္စရောဒုက္ခရောအနတ္တရောလက္ခဏာသုံးခုလုံးပါပြုလို့အားထုတ်ရမှုဝင်နေခေရှိနေရအကုန်လုံးဖန်တီးတာ။ကျတော့အဲ့ဒါဒီအကုန်လုံးကင့်သွား။လို့ဆိုတော့ဒီကိလေသာတွေစင်သွားရင်အဲ့ဒါလေးကင့်သွားမယ်ဆိုရင်လို့ဘုရားဟောလိုက်တာတော့ဒီဒီသောကပရိဒေဝတွေဟာဘာကြောင့်ဖြစ်ရသလဲ။ဘုရားပြောတယ်။ကိလေသာဝတ်ကိုအခြေခံပြီးတော့ဖြစ်တာ။ကိလေသာဝတ်ကြောင့်ကာမဝတ်အဆိုးတွေဖြစ်တယ်။ကာမဝတ်အဆိုးတွေကြောင့်ဒီသောကပရိဒေဝဆိုတာဝိပါကပါပဲ။အကျိုးခံစားတာဒီစေပန်းစင်ရသောကပိဋိဒီပါလိမှာဒုက္ခဒေါမနတနာ
ကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းအဲ့ဒါကြီးရဲ့ရှင်းနေရတယ်။အဲ့ဒါကြီးလက်ကိလေသာဝတ်ကိုရှေ့ခဏပါပဲ။အဲ့တော့သတိပဋ္ဌာန်ကိုအားထုတ်လိုက်ရင်သတိပဋ္ဌာန်ကအဲ့ဒီကိလေသာဝတ်တွေကိုဖယ်ရှားမှဖြစ်တဲ့အတွက်ကြောင့်အဲဒီကိလေသာဝတ်ကြောင့်ဖြစ်ရတဲ့ဝိပါကဝတ်စည်းရင်းဒုက္ခဒေါမနတာတွေလည်းပဲအထင်ကမာရချုပ်ငြိမ့်သွားပါမယ်။ဒုက္ခတွေကင်းသွားမယ်။ဘာလို့သေပြီးမှပြောတယ်ပေါ့။အခုရှိရင်အခုกินတယ်လို့ပြောတာ။ဆိုတော့ပြောလို့အတိတ်နဲ့အနာဂတ်ဆိုတော့ဝန်တုံးကြီးနှစ်ခုဖြုတ်ချလိုက်ရင်ပြောလို့တူလို့ကအဲ့ဒီဝန်တုံးကြီးနှစ်ခုပြီးလာ။ဒီဝန်တုံးနှစ်ခုကိုရှေ့ရောနောက်ရောဗလာချလိုက်။ဒါလည်းကြောင်းသမောဆရာကြီးသုံးတဲ့စကလုံးကိုစကလုံးရတော်တော်ကောင်းတယ်ဆိုတော့ရှေ့နောက်ဗလာချပြီး။ဒါတွေ့တာလည်းအခုတွေ့ပြီလို့ပြောတဲ့အချိန်မှာ तू ကပျောက်သွားရှာမြရတယ်ပိစုတ်ပံအတိတ်နဲ့အနာဂတ်အတွက်ကလည်းရှင်းတော့ဖလားရှာပိစုတ်ပံကဟောဆိုတော့ပိစုတ်ပံကလည်းတွေးပြောင်းရှာမြရအဲ့တော့ရာအလုံးမှာအလေးပေါက်သဘာဝတွေလို့သဘောထားလိုက်လို့ရှိရင်လည်းကိုယ့်ကိုယ်မှာငါတို့ထင်သလုံးဖြစ်နေတဲ့အတ္တအလိုလိုပါသွားမယ်ဆက်ပါတော့ကိုယ်လည်းပဲဒုက္ခဒေါမနတဏအတ္တမြမရဒုက္ခတွေချုပ်ရင်းပြီးတော့ဘာဖြစ်လဲနိဗ္ဗာန်တသစ္စကရိယာရနိဗ္ဗာန်ကိုမျက်မှောက်ပြုဖို့လည်းပဲဒီနည်းပဲရှိပါလေဆိုတော့အဲ့ဒီနိဗ္ဗာန်ကိုလွတ်လပ်စေမလိုခြင်းသေးတော့စောစောကဆိုတယ်အတ္တရှိလေးရအိုးနေရနားနေရသိနေရတယ်ကင်းမှုတရားဖြင့်အမြဲတမ်းအစ်စ်လမ်းဆန်းနုပြုနေဖို့ဆိုရင်မလိုအောင်လည်းဆိုရင်ခုနအတိတ်နဲ့အနာဂတ်ဆိုတဲ့ရှင်းနောက်ဝန်တုံးကြီးကိုဖြုတ်ချပြရမယ်ရှင်းနောက်ဝန်တုံးကြီးကိုဖြုတ်ချတယ်နီးကပါလေဆိုပိစုတ်ပံကြာကြာလေးပေါ်မှာသတိရှိရှိနေလို့ဆိုတော့ဒီအသက်ခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးတခုလုံးမှာပိစုတ်ပံမှာရှင်းသားနေပြီမဲ့အထင်ရှားဆုံးနဲ့အသိသာဆုံးမှာပါလေဆိုအသက်ရှိခန္ဓာခန္ဓာဥစဉ်ပြောတယ်လူမှာမျက်စိနားနှာခေါင်းရှားကိုယ်လုံးလို့သလိုရှိတဲ့အထက်မှာအရေးအကြီးဆုံးဉာဏ်ရကမျက်စိလားနားလားနှာခေါင်းလားရှားလားကိုယ်လားလို့အဲ့ဒါစနာဘူးလားပဲနော်ဒီမေးအဲ့လိုမေးရင်ဘာအရေးကြီးဆုံးလုံးလို့ဒီလိုမေးရင်သူစဉ်းထင်တာပဲဒီမအကြီးတွေကတော့မျက်စိနဲ့မျက်ခုံးကအရေးကြီးဆုံးလို့ထင်မှုံရပါတယ်ပြီးရင်ဗဇက်ကအရေးကြီးဆုံးလို့ထင်မှုံရပါတယ်ဘာလို့လဲဆိုတော့မှန်ကြည့်ကြည့်လို့သူတို့မျက်ခုံးတွေလည်းဆေးရှည်တယ်မျက်လုံးတွေလည်းဆေးရှည်တယ်နှာခမ်းတွေလည်းဆိုးတယ်လုံးလုံးအတိအမှန်မပြုခံရတာတော့နားနဲ့နှာခေါင်းပေါ့ဒါပေမဲ့တကယ်အသက်ရှင်မှုကတော့မျက်စိကလောက်တာမဟုတ်ဘူးနားကလောက်တာမဟုတ်ဘူးဘယ်ကလောက်တာလဲဆိုရင်နှာခေါင်းကလေရှူရှိုက်ပြတာအဲ့တော့အဲ့ဒီအရေးကြီးဆုံးနှာခေါင်းသူရဲ့ပဓာနအလုပ်ဖြစ်တယ်အသက်ရှူရှိုက်ရှင်အဲ့ဒါလေးပေါ်မှာစိတ်နဲ့တတိနဲ့ကပ်ပြီးတော့ရှုမှတ်နေအဲ့တော့ရှုမှတ်နေရင်ရှုမှတ်နေတတိပဓာနအလုပ်မှာဒီမှာအရှင်း၅ဆင်းတော့ဘုရားပြောပါလေ။ဘုရားပြောတဲ့တဏ္ဍာဝိတ္တိယာသောကပိရိယောနံသမာဓိကံယဒုက္ခဒေါမနတံအထင်ကမာယ။ညာတာတိကမာယ။ကိုယ်ပိုင်အတိရရှိတာကို။တကယ်ပိဿုပံကြကြလေးပေါ်မှာဒါအထုတ်ကြည့်ရင်ဒီမှာထွက်လေဝင်လေဝင်လေထွက်လေဝင်လေထွက်တယ်လို့ပထမသိနေတာတဖြည်းဖြည်းဖြည်းကြတော့ဒီဝင်လေထွက်လေဝင်တိုင်းထွက်တိုင်းမှာကြည့်နေတဲ့သဘောလေးပဲရှိတယ်သဘောလေးပဲရှိတယ်ဆိုတာကနေသိစင်တက်လိုက်ဆိုတော့ပြောသလိုရုပ်နဲ့နာမည်ရှိတယ်ဆိုရင်နာမရူပပြိစိတဉာဏ်ရောက်မှာပြီးရင်ဒီရုပ်ဒီနာမည်ကလည်းဘယ်သူမှအခိုင်အမာဖန်ဆင်းထားတာမဟုတ်ဘူးသူအကြောင်းအရဆိုတာဖြစ်ဖြစ်နေတဲ့အကြောင်းဆိုးဆက်ဖြစ်မှုပဲဆိုတဲ့ပြိစိယပြိကဉာဏ်ရောက်လာပြီဆိုရင်အဲ့ဒီအသည့်ရောက်လို့ရှိရင်ခရီးကတော့ကျိုးသွားအကြောင်းကြောင့်ဖြစ်တယ်ဆိုရင်အကြောင်းမရှိရင်ပြက်တာဒါဒီသင်္ခါရနယ်ကြီးရဲ့ပုံမှန်အလုပ်ကြီးပဲအဲ့ဒါကိုကသင်္ခါရနယ်ထဲကိုလာတယ်သူအကြောင်းအရသာဖြစ်တယ်ပြက်တယ်အဲ့ဒီဖြစ်သွားတာပြက်သွားတာကိုမကျေနပ်လို့ဖြစ်ရဟိုပြက်သွားအထူးဖြင့်ပြက်ရကောင်းတာဆိုပြီးတော့ဥစဉ်လုံးမကျေမနပ်ခံစားရတယ်ဒုက္ခပါပဲအဲ့တော့ဘယ်လိုဖြစ်နေလဲဆိုတော့ဥစဉ်လုံးကဧည့်သည်ဟာအိမ်ရှင်ကိုယံတွေ့နေတယ်အိမ်ရှင်ဆိုတာအိမ်ကဥစဉ်ဆုံးရောက်နေတဲ့အိမ်ကသင်္ခါရအိမ်ပေါ့သင်္ခါရနေရာရောက်တယ်
အသင်္ဃာရကဘာလို့လို့ဆိုရင်ဖြစ်ပြီးပြတ်တယ်ဆိုရင်အလုကလည်းလို့ဘယ်သူမှညှင်းဆဲခြင်းမရှိဘူးဒုက္ခပင်ခြင်းလည်းမရှိပါဘူးသင်္ဃာရအနေနဲ့မှာဒုက္ခမရှိဘူးသင်္ဃာရအနေနဲ့မှာဖြစ်ပြီးတော့ပြတ်တာပဲရှိတယ်ဒါပေမဲ့ဥစ္စာကအဲ့သင်္ဃာရအနေနဲ့ရောက်လာတဲ့ဧည့်သည်တွေမှာဘာပါလာလဲတန်ត្រာအစတွေကပါလာတယ်ခုနအဝိဇ္ဇာတန်ត្រာတွေကိလေသာတွေပါလာတယ်ဒါလည်းကိလေသာတွေကပရမသောသရဝါဟုကိရိတာလဲစားလိုက်တာငါတို့အထင်ရောက်စေတာအထင်ငါတို့အထင်ရောက်လိုက်တာ ਨੇ တပင်တဲ့သင်္ခါရနယ်ထဲမှာကြုံနေတဲ့သင်္ခါရပစ္စည်းတွေကိုငါကြိုက်တဲ့ပစ္စည်းနဲ့ငါမကြိုက်တဲ့ပစ္စည်းဆိုတဲ့ခွဲခြားမှုတွေဖြစ်လာတယ်အမြည်တက်လာတယ်အဲဒုက္ခပေတာအဲ့ဒီအမြည်ပြညတ်တွေပဲအမြည်ကြပါတော့နောက်အဲ့ဒီအကြောင်းတွေပြပြပြောပါမယ်နော်အဲ့ဒါတွေကိုတက်ပြီးတော့ငါကျင်တဲ့ငါမကျင်ဘူးဆိုတာတတ်မှတ်ပြီးတော့မှကျင်ဆရာနဲ့တွေ့ရင်ဝမ်းသာလိုက်မကျင်ဆရာနဲ့တွေ့ရင်ဆင်းရဲလိုက်အကျမ်းင်းသလိုသိပါတယ်တကယ်တော့မဟုတ်ဘူးကျင်ဆရာဆိုတဲ့အပေါ်မှာလည်းချမ်းသာနဲ့ဆင်းရဲနှစ်ခုအဖြစ်ထွက်တယ်။ဘာလို့ကျင်ဆရာဆိုရင်ရနေရင်ချမ်းသာဆိုတဲ့အဖြစ်ထွက်ပြီးတော့မရရင်အဲ့ကျင်ဆရာကိုအကြောင်းပြုပြီးတော့ပဲအခြေခံပြီးတော့ပဲမရခြင်းကြောင့်ဆိုဆင်းရဲဖြစ်တာမကျေနပ်ဆရာတွေလည်းအဲ့လိုပါပဲမကျေနပ်ဆရာဆိုတဲ့အာယုန်တကူကဆင်းရဲကိုပဲပေးတယ်သူတို့မဟုတ်ဘူးအဲ့ဒီမကျေနပ်ဆရာအာယုန်ဒီပင်နေရှိနေတယ်ဆိုရင်ဆင်းရဲတယ်မရှိဘူးဆိုရင်ဒါရှမ်းသာမှာပဲဒါဗမာပြည်သားတွေအထူးပြောဖို့ဆိုပါဘူးမကျေနပ်ဆရာတွေနဲ့တွေ့ပတ်တယ်အဖြေနှမျိုးထွက်လာပါပဲရှိနေတယ်ဆိုရင်ဆင်းရဲနေပါပဲဒီမှာတော့ဘလောက်ရော့သွားပြီလို့ကြားရင်အလုံးဝန်တန်နေကြတာပါပဲဒါမကျေနပ်ဆရာမှာလည်းပဲဒီမျိုးတော့ပါတယ်ချမ်းသာတော့စီးရတော့အဲ့လိုနည်းနဲ့သင်္ခါရနယ်တွေကတကယ်တော့သင်္ခါရကသူကဖြစ်ပြီးပြတ်တဲ့အလုပ်ပဲလုပ်တာကျင်းနတ်ဆရာကိုလည်းလုပ်တာမဟုတ်ဘူးမကျင်းနတ်ဆရာကိုလည်းလုပ်တာမဟုတ်အဲ့ဒီထဲအလေရောက်လာတဲ့ဦးဇင်းတို့တန်ត្រာခီးသွားတွေကလူပုံကိုတထောင်နိုင်တယ်လူပုံကကျင်းနတ်ဆရာနဲ့မကျင်းနတ်ဆရာတွေခွဲပြီးတော့ခုနစီးရတဲ့ချမ်းသာတွေကိုအဲ့ကိုယ့်ကိုယ်ပဲခံစားရတာဒါကြောင့်ဒုက္ခဆိုတာရောက်လာတာမဟုတ်ဘူးရောက်စရာဒုက္ခလည်းမရှိဘူးကိုယ့်ရဲ့ဥပါဒဏ်ကခုနကလိုကျင်းတတ်စရာမကျင်းတတ်စရာလို့သတ်မှတ်ဆွဲလန်းပြီးတော့ကိုယ့်ဥပါဒဏ်နဲ့ကိုယ်လွှတ်ရှုတာကျင်းတတ်စရာလို့ဆိုရဲသတ်မှတ်ထားတာကြတော့မရလို့မကျင်းတတ်စရာလို့သတ်မှတ်ထားတဲ့အရာကြတော့ကျုံနေရလို့ဆိုပြီးတော့ဘဝထဲမှာတော့ဆင်းရဲတာဒီနှစ်ခုပါပဲကျင်းတတ်စရာတွေမပြည့်စုံတဲ့ဆင်းရဲနဲ့မကျင်းတတ်စရာတွေပြည့်စုံတဲ့ဆင်းရဲအဲ့ဒါတွေကိုခဏလေးဖယ်ရှားရင်ခုနကဝင်လေထွက်လေလေဝင်လာထွက်တာပေါ်မှာပြစ်စုံပန်ကြကြကိုရှိနေဒီဝင်လေထွက်လေဖြစ်ပြီးတော့ပြက်သွားနေတယ်ဖြစ်လာလိုက်ပြက်နေလိုက်သဘောပေါက်လာမှာပါသင်္ခါရရဲ့တယုံမှန်ကိုမြင်မယ်အဲ့မှာဟာငါတို့ခဏတည်းနေဒီသင်္ခါရနယ်ကြီးကသူ့ပုံမှန်တော့ကဖြစ်ပြီးတော့ပြက်ထားပါလားလို့သဘောပေါက်လာရင်အဲ့ဒီဖြစ်လာတဲ့အရာပေါ်မှာငါတို့တင်မှတ်တဲ့ရှင်မဖို့အခြေခံနဲ့ဆွဲလိုက်ရင်ဥပါဒဏ်လေးပြုတ်သွားမယ်ဆိုရင်ဒုက္ခငြိမ်းမှုကိုမှန်းဆလို့ရလာပါတယ်เนาะအဲဒါကြောင့်ညာတာဒီကမှာရအဲ့လိုအတိမန်နေရဖို့အဲ့လိုအတိမန်နေရပြီးပြီနာနဲ့ရုပ်ပဲရှိတယ်ဆိုတော့နာမရူပပရိစ္ဆေဒညာအဲဒီနာနဲ့ရုပ်ဆိုတာလည်းပဲအကြောင်းကြောင့်ဖြစ်နေအကြောင်းကျိုးဆက်ပြီးတော့ဖြစ်နေတယ်ပစ္စယပရိက္ခညာအဲ့ဒါကိုအခြေခံပြီးရင်တကယ်ပုံမှန်ကတော့ဖြစ်ပြီးရင်ပြတ်တာပဲဆိုတဲ့သင်္ခါရရဲ့တယုတ်မှာဥဒိယပြညာအဲ့ဒါသိသွားပြီဆိုရင်သင်္ခါရကြီးဟာပျော်စရာလည်းမဟုတ်တော့ပျော်စရာမဟုတ်သလိုပြင်းစရာလည်းမဟုတ်ပါစိတ်ချမ်းသာစရာလည်းမဟုတ်သလိုစိတ်ဆင်းရဲစရာလည်းမဟုတ်ဘူးအဲ့ဒါကိုအမှန်တမ်းသိတာညာတာတိကမယအဲ့ဒါကိုသိသွားရင်တော့ဘာဖြစ်မလဲဆိုတော့လောဥပဒနာညာအစဉ်စဉ်ကအလုံးဘုဒ္ဓဘာသာလေးအကြံဉာဏ်သိထားတဲ့အတိုင်းပေါ့ဗျာသင်္ခါရပြက်ကညာလို့ရင်မညာပုံညာနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်ဆိုတော့နိဗ္ဗာန်သတ္တသိကရိယာအဲ့ဒါမဟာသရီးဘုရားရဲ့ကြုံရပါပဲကရမေစသတ္တရောတဲ့အဲ့ဒီသရီးဘုရား၄ပါးဆိုတာပါလဲဆိုရင်ကာယကာနုပတိဝေနာတုဝေနာနုပတိစိတ်တိစိတ်တာနုပတိဓမ္မေတုဓမ္မနုပတိလို့အဲ့လိုဟောပါတယ်ဒါလည်းပဲမှတ်လို့လွယ်တယ်အဲ့ဒီစီးရင်တွေကိုမမှတ်ပါနဲ့ဥစ္စေတော့ပါအခြေခံအပြင်လူတိုင်းရဲ့ခန္ဓာကိုယ်မှာယုတ်နဲ့နာလို့ရှိတယ်။အဲ့ဒီယုတ်ကြီးကိုကာယလို့ခေါ်တယ်။အဲ့ဒီယုတ်တွေကထွက်လေဝင်လေဆိုတဲ့အာနာပါနကစပြီးတော့ခြေလက်
့ဒီအထူးဖြင့်ခြေထောက်နဲ့သွားလာလှုပ်ရှားမှုတွေရှင်းလက်လှုပ်ရှားပြီးတော့လောက်ကဲ့မှုတွေအမျိုးမျိုးအဲ့ဒါတွေအကုန်လုံးကိုသူ့ဘိုင်းနဲ့သူ့ပြန်ဟောပြီးတော့ဟောပါအဲ့ဒါကာယ ानु ပတ္တနာလို့ပြောတာယုတ်ကကာယ ानु ပတ္တနာပေါ့အကုန်လုံးကနောက်နာမ်လို့ဆိုတော့နာမ်နဲ့မှထင်ရှားတာ၃ခုရှိပါတယ်ပထမဆုံးကတော့ဘယ်အာယုံဆိုအာယုံတစ်ခုနဲ့ကြုံတဲ့အခါမှာကျေနပ်ရင်ကျေနပ်တဲ့တည်းချမ်းသာလို့ထင်ပြီးတော့ခံစားမှုမကျေနပ်ရင်မကျေနပ်တဲ့ဆင်းရဲလို့ဆိုတဲ့ခံစားမှုချုပ်လိုက်ရင်တော့ခံစားမှုနာမ်နဲ့မှအပြင်ရှားဆုံးကခံစားမှုလင်းလင်းချင်းလည်းပဲစိတ်ဆိုတာမသိရပဲချမ်းသာတယ်နဲ့ဆင်းရဲတယ်ကိုသိတယ်အဲ့ဒါချမ်းသာခြင်းနဲ့ဆင်းရဲခြင်းကနာမ်ရဲ့အမှန်တရားနာမ်ရဲ့အမှန်တရားချမ်းသာခြင်းနဲ့ဆင်းရဲခြင်းအဆန်ရှိတဲ့ဝေဒနာဒါအဲ့ဒါကိုလည်းသတိထားလိုက်လို့ရှိရင်ဒါလေးကျော်လွန်သွားနိုင်တယ်ပြီးရင်တော့ဗါလဲဆိုရင်တော့စိတ်ကတွေးကြံတယ်ချမ်းသာဆင်းရဲလို့အတူမကြုံရင်လည်းစိတ်ထဲမှာတွေးကြံတာတွေးကြံရင်ကြံရင်စွန်းစွန်းပြောတဲ့အတိတ်ကိုတွေးကြံရင်မကျေနပ်စရာတွေရှိပြန်ရောက်လိုက်လောဘဖြစ်လိုက်မကျေနပ်စရာတွေရှိပြန်ရောက်လိုက်ဒေါသဖြစ်လိုက်အဆက်ရှိတယ်စိတ်အမှုရည်ဘုန်းကြီးဆက်ချောင်းပြောလာရှိပါတယ်အဲ့ဒါလည်းသူ့လက်ရောက်လို့ရှင်ပြောမှာဒီသတိပညာတို့ကြီးကရှိပါတယ်ဦးဇင်းကဒီသင်္นานကိုပြောတော့အခြေခံလို့ပြောတယ်အဲ့ဒီအခြေခံလေးအထီးပေါက်ဖို့ထင်းနေရတ္တတဘာတပတ်မှတကြိမ်ဆိုအကြိမ်20ခန်းလောက်ပြောမှာဒါတော့ခတ်တတ်တယ်ပြောမှာဖြစ်မှာတော့ကာယ ानु ပသနာဆိုတော့ခုနကနာနေရပရောဆုံးတင်ချတာဝေနာဘောရေဝေနာကိုတတိကပ်ပြီးတော့ရှိရတာဝေနာနုပါဒ။ပြီးရင်ခုနစိတ်အကြံအားရသောဖြစ်လာတဲ့လောဘရှင်တဲ့စိတ်ဒေါသရှင်တဲ့စိတ်စသည်မှတ်တရားတာကိုစိတ်တနုပါဒနာလို့ခေါ်ပါတယ်။နောက်အရှိကံလေးကျင်ရမှာရုပ်ထေရကာနုပါဒနာ။ယောဂီတစ်ခုလုံးကထင်ရှားတဲ့အစိတ်ပိုင်းတွေ။ဒါလည်းသိရင်သိလာပါ။ပြီးရင်နာနဲ့ကဝေနာနုပါဒနာနဲ့စိတ်တနုပါဒနာဒီသုံးခုလေ့ကျင့်တဲ့အခါနောက်ဆုံးကြရင်ဘယ်လိုဖြစ်ရမလဲလူရဲ့ဒီကိုယ်စိတ်ထဲမှာပေါ့အထုတဲ့ပုံစံချင်းတကယ်တော့ကာယလိုပဲပြောနေနေဝင်လေထွက်လေလိုပဲပြောနေနေကြွားတယ်လာတယ်လိုပဲပြောနေနေပေါ့လှုပ်ရှားတယ်ပဲပြောနေနေရုပ်ကြီးရဲ့အမှုများကြီးပေါ့ပြီးရင်နာနေမှလည်းခံစားတယ်ဝေဒနာလိုပဲပြောနေအဲလောဘဟိုကြံဒီကြံကြံတွေးတယ်စိတ်တလည်းပဲပြောနေနောက်ဆုံးကြတော့သူတဘောသူဆောင်းနေတာပဲဆိုတဲ့အတိကိုရပါတယ်နော်အဲ့ဒီသဘောလေးပဲလို့ဖြစ်သွားပြီဆိုလို့ရှိရင်သဘောလေးမျှပဲရှိတယ်ဆိုတော့အစင်ရောက်ရင်ခုနဝင်လေထွက်လေဆိုတော့အမိသတ်မှတ်ချက်တွေချမ်းသာစင်ရဲလို့ဆိုတော့အမိသတ်မှတ်ချက်တွေလောဘစိတ်ဒေါသစိတ်မောဟစိတ်စတဲ့အမိသတ်မှတ်ချက်ပြင်းရတဲ့အကုန်လုံးပျောက်သွားတယ်ပရမတ်နေလည်းရောက်သွားတယ်အဲ့ဒီသဘောလေးမျှကိုအကုန်လုံးချုပ်ပြီးတော့ဒီပြိဋ္ဌာန်မှာဓမ္မနုပသနာလို့ပြောတော့မှာလေအကြောင်းစင်ကဘယ်အနုပဒနာနဲ့စမ်းစာဓမ္မအနုပဒနာနဲ့ရောက်တာဉာဏ်လန်းစအဲ့ဒီဓမ္မအနုပဒနာမှာရောက်သေးသမျှဉာဏ်လန်းမစနိုင်ဘူးခုနကာယအနုပဒနာအစဉ်ဝေဒနာအနုပဒနာအစဉ်စိတ်တအနုပဒနာအစဉ်နဲ့ဉာဏ်လန်းမစနိုင်ဘူးဘာလို့လဲဆိုတော့လောကသမချက်ဖြစ်တဲ့အမိပညာတွေနဲ့တွဲပြီးတော့မှတ်နေရတာအဲ့ဒါအကျဉ်းတန်တာရောရှိလို့ရှိရင်တော့နောက်ဆုံးမှာခုနကသဘောလေးမျှဆိုတာသိပါလိမ့်မယ်ဒီဒီမာစီဆရာကြီးကိုဒီအရာတွေတိုင်းဘက်ကအမတန်ရိုးတဲ့တရားကြီးတယောက်တော့တုကုတ္တအကုတ္တအာကြည့်တဲ့သူတရားအထုပ်ခေါ်လို့ကမရဘူးဒါပေမဲ့အလွန်စေနာကောင်းတယ်လေသမားကြီးအဲကြောင်းဟိုလဲစွန့်စားပညာသာယူပြီးအကုန်လုံးလှူတယ်အဲ့ဒါနဲ့ဆရာကြီးကသူ့ကိုခေါ်ခိုင်းတယ်လေခေါ်ခိုင်းတော့သူကကျုပ်တဲ့ဒီဝိသနာတရားနဲ့မတန်ပါဘူးပြာဘုဒ္ဓံဓမ္မရဏဆရာတော်ကြီးခေါ်တယ်ဆိုလဲလာတာပေါ့ဆရာတော်ကြီးကစာရည်သေးနေအောင်ပါဖောင်းတယ်ပိန်တယ်ဒါလေးနဲ့အမှတ်ခိုင်းတာပါအဲဒီဂူရူကြိုးပြီးတော့လည်းလည်းပြောမယ်ဖောင်းတယ်ပိန်တယ်ဆိုတဲ့ကိစ္စဘယ်လိုရှိပြလဲအဲ့ဒါကိုတော်တော်များများကစာထဲမှာမပါလို့ဒါဘိက္ခာနဲ့မညီဘူးကျမ်းဂန်နဲ့မညီဘူးဓမ္မစီရဲ့ဝါဒကိုပဲတဲ့ဦးဇင်းတို့ဒီသံဃာနာကပေါ်ကစားကအာဓမ္မဝါဒလို့သတ်မှတ်ပေးဖို့တောင်းဆက်လာတင်နေအဲ့တော့မင်းကဆရာတော်ကြီးရှိတော့မင်းကဆရာတော်ကကဘာမှာမြန်မာနိုင်ငံကိုဗုဒ္ဓဘာသာအထွန်းအားဆုံးနိုင်ငံကြီးလို့သိစေတာအဲ့ဒီမှာဇီဆရာတော်ရဲ့ကမ္မဋ္ဌာန်းနေကြောင်းလေ
အဲ့တော့အဲ့ဒါကြီးကိုအဓမ္မလို့ပြောလို့ရှိရင်အခုကဘာကိုဖြတ်နေတဲ့ဘုရားဘာသာဆိုတာအဓမ္မလို့သူများပုတ်ကတ်ဆရာဖြစ်မှာမလုပ်ပါနဲ့လို့ဖြံပြေးလိုက်လို့အဲ့တော့ဇင်းတို့ကိုလည်းအဲ့လိုဆိုရင်မင်းတို့ဆရာတော်ကြီးကိုဖြံပြေးလို့သာအဓမ္မမဟုတ်တာအမှန်တိုင်းကတော့ဘေးကနဲ့မညီဘူးအဓမ္မလားလို့သူတို့တန်ပြားရှိတယ်လို့ဒီဝင်ထွက်နဲ့ဖောင်းပိန်တဘောပတ်ဖို့လိုပါတယ်ကြာဦးဇင်းတို့ကဒီအနာပနာထွက်လေဝင်လေအဲဝင်လေအစမှာပေါ့နော်အာနာပါနာဆိုတဲ့စကားလုံးရဲ့မြန်မာပြန်မှာလည်းပဲအာနာဆိုတာဝင်လေလားထွက်လေလားအာနာကိုအတ္တတာလို့ဆိုပါနာကိုပတ္တတာလို့မာနာပါနာပုတ်ပြိုင်အာနာပါနာအာနာနဲ့အပါနာအပါနာကပတ္တတာဆိုတော့အဲ့ဒါကိုဝင်လေလို့ထွက်လေလို့ဘယ်ဟာအတ္တဝင်လေလဲဘယ်ဟာထွက်လေလဲအတ္တတာဆိုတာပထမဆုံးဝင်လေလားထွက်လေလားဆိုတာအဲ့ဒါကိုကြည့်တဲ့အခါကျအဖွဲ့ငါဥစ္စာဝိသုဒိမေကိုဆိုပြီးအတ္တတာဆိုတာထွက်လေတဲ့အဲ့လိုဖြစ်နေပတ္တတာဆိုတာဝင်လေတဲ့ဟောအာနာနဲ့အာနာပါနနဲ့ပြောလဲအာနာဆိုတာကထွက်လေပါနာဆိုတာဝင်လေလို့သူဖွင့်နေတယ်ဒါပေမဲ့ပရိသန္ဓိမိတာမဲ့ရောက်တဲ့အခါကျတော့အတ္တတာဆိုတာဝင်လေအပ္ပန္နောဝင်လေအပ္ပတ္တာကထွက်လေအဲ့ရဝါရနှစ်ခုကွဲနေလားဆိုတော့ဂန္ဓိတို့တိတာတို့ကညှိပေးပါတယ်ပထမဆုံးအမေဝန်းကထွက်လာတဲ့တတဝအရာကြည့်မယ်ဆိုလို့ရှိရင်မိဘမှာကိတ်နေတဲ့လေတွေကိုပထမဆုံးကမှုတ်ထုတ်တာဖြစ်တဲ့အတွက်ကြောင့်အမေဝန်းကကျွတ်လာရင်တတဝတယောက်ပထမဆုံးအလုံးလုံးတာအဲ့ဒီထွက်လေအဲ့ဒီထွက်လေကိုပဲအတ္တတာကိုနောက်ဆက်ပြီးတော့ဝင်လေပတ်တတာအဲ့ဒါကပရိသန္တိကိုဆိုရဲပထမဆုံးစမွေးဖားခြင်းကိုကြည့်တယ်အတ္တတာကထွက်လေပတ်တတာကဝင်လေဘယ်လိုပြောတာလဲမှန်ပါတယ်တဲ့ဒါပေမဲ့ပရိသန္တိတာမဲ့ကတော့မသက်ကြီးတာမှမွေးဖားခြင်းကိုပြောတာမဟုတ်ဘူးအရွယ်ရောက်လို့တရားအထုတ်တဲ့အချိန်မှဆိုတော့တရားအထုတ်ပြီဆိုရင်တော့စပြီးတော့တင်ပင်ခွေနေရာစနေကြသတ်မှတ်ထားတဲ့နေရာယူပြီးပထမဆုံးလုပ်မှာကဝင်လေကိုရှုသွင်းပါအဲဒါသူ့လိုဆိုရင်ဟုတ်တယ်အတ္တတာဆိုတာဝင်လေပတ္တတာဆိုတာထွက်လေတို့တို့ကြမှာပြောရတာပထမဆုံးဝေးဖွာလာတဲ့အချိန်ကိုကြည့်မယ်ဆိုရင်အတ္တတာကထွက်လေပတ္တတာကဝင်လေဘာလို့ဘယ်ထဲမှာကိန်းအောင်နေရှိနေတဲ့ကာဗွန်တွေကိုအပြင်ထုတ်ပလိုက်ပြီးပါသူကအောက်ဆီဂျင်ရှုလို့ရအောင်အဲ့ဒီအချိန်မှာအတ္တတာတွေထွက်နေပတ္တတာတွေဝင်နေဖြစ်မယ်။ဒါပေမဲ့တရားထုတ်တယ်ဆိုတဲ့အချိန်ရောက်ပြီဆိုရင်တော့အတ္တတာကဝင်နေပတ္တတာကထွက်နေ။ဒါပါတော့အဲ့ဒါအတူတူပါပဲနော်။ဒီအတ္တတာပတ္တတာဆိုတဲ့အနာပါနအဲကာယနုပ္ပတနာအဲ့ဒီနုပ္ပတနာလေးပါတယ်။ပထမဆုံးကာယကိုစတဲ့ကာယထဲမှာအထင်ရှားဆုံးဖြစ်တဲ့ခုနဝင်နေထွက်နေအတ္တတာပတ္တတာကိုရှုပါကြည့်တော့ဘုရားဒီအဆင့်90ခေါ်ပါတယ်နော်ဘယ်လိုရှိရမှာလဲဆိုရင်တတောကအတ္တတိတတောကပတ္တတိဝင်လေကိုရှူတဲ့အခါမှာလေဝင်တယ်လို့သိအောင်စိတ်မှာတတိကပ်ပြီးတော့ရှူပါအဲ့တတိကပ်တယ်ဆိုတော့တတိရဲ့အလုပ်ကအဓိကအဖြစ်တော့မှတ်တတ်တာဖြစ်တဲ့အတွက်တော့ဝင်တယ်လို့ပတ်ရမယ်လို့ပြောတာပါလေမှတ်တယ်ဆိုတော့ပညာကိုလည်းမှတ်တယ်လို့သုံးလို့တတိကိုလည်းပဲမှတ်တယ်လို့သုံးပါလေဥစဉ်တော့ဗမာစကားမှာကအမှတ်ရတယ်တတိယတယ်ဆိုတာအတူတူသုံးတာပါနင်တို့ကအမှတ်ရနေတာနင်တို့ကတတိယနေတာအတူတူအိဗယ်တူတူပါဒါပါတော့မှတ်ထားပါဗုဒ္ဓဘာသာဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်အဲ့လိုလေးပဲလေ့ကျင့်ပါဘာသာတွေမှမသိနေဘာတွေမှရှောက်မတွေ့နေအဲ့ဒါသင်္ကန်းတက်ရင်ဘာဖြုတ်ပြရတယ်သူပဲတရားလုပ်ရင်လည်းကိုယ်တတ်မှတ်ထားတဲ့စာတွေအကုန်ဖြုတ်ပြရတယ်အဲ့ဒီနဲ့ဝင်လျှောက်ပြီးတော့ဒါကဘယ်မှာဆိုတဲ့ပါဠိတော်ဆိုတဲ့ဟာနဲ့တက္ကရာဆိုတဲ့ဟာနဲ့အဲ့လိုဒါမှမဟုတ်ဆရာသမားပြောတဲ့ဟာနဲ့အဲ့ဒါလိုက်ပြီးတော့ကြမ်းကြည့်လို့ရှိရင်အဲ့ဒီလူစိတ်ပိစုံပံပေါ်မှာနေလို့ကိုမရဘူးဟောများသောအားဖြင့်အတိတ်ကိုပြန်ပြေးနေကြမှာအဲ့လိုမဖြစ်အောင်ဒီရေမှာဝင်နေထွက်တယ်စီဝင်နေထွက်တယ်လို့ရှိပါတယ်တတော်ဝအတ္တတတိတတော်ဝပတ္တတိအဲ့ဒါဝင်နာထွက်တာကိုသတိအလေးကျင့်ရအောင်ပဲလုပ်တာအဲ့ဒါတရားနည်းရနဲ့ရတာလည်းမဟုတ်ပါဘူးလမ်းနဲ့ရှိပြီးတော့လည်းလေ့ကျင့်ကျင့်ရမယ်ညာအားလျော်စွာဝိရိယအားလျော်စွာဖြစ်မှာပေါ့ပြီးရင်တော့အဲ့ဒီလိုဓာတရားထုတ်လို့ရင်သိပါတယ်
ဒီဝင်နေတော့လေဒီကိုမှတ်ရင်ကစိတ်လေးကဟိုပြည့်ဒီပြည့်မပြည့်တော့ဘူးငြိမ့်လာပြီဆိုတော့ကတော့အသက်ကိုအာရပါရကြီးတော်လို့ရှေ့ရှေ့ရှုရတယ်ပြီးရင်လည်းပဲဖြည်းဖြည်းညင်သာပဲရှေ့ရှေ့ပဲထုတ်အဲ့ဒီအစိမ့်ရောက်လာရင်လည်းပဲအဲ့ဒီအတိုင်းပဲဒီကံဝါအတ္တတံတော့ဒီကံအတ္တတံပြီးရှေ့ရှေ့ရှုရင်လည်းရှေ့ရှေ့ရှုတဲ့အတိုင်းသိပါဆိုရှေ့ရှေ့ရှုတဲ့အတိုင်းသိဆိုတဲ့နေရာမှာနည်းနည်းရှိပါတယ်အော်သမထယာနေကလည်းပေါ်တယ်သမထလောက်ပဲဆိုရင်အဲနာသီးမြေကဝင်းလာတာကနေပြီးတော့နာသီးကယဉ်ညွန့်ယဉ်ညွန့်ကချက်တိုင်အထိဆုံးသွားတဲ့အထိရှိရမှာအဲ့ဒီအခါမှာခုနပြောတယ်ဖောင်းပိန်နဲ့ဝင်ထွက်ကဖွဲ့သွားတယ်အဲဝင်းလေဝင်းလာတဲ့နာသီးပြားကိုကစောင့်ပြီးတော့ကြည့်မယ်ဆိုဝင်းနေနဲ့ထွက်တယ်ပဲပြန်ထွက်လာရင်လည်းထွက်လျက်လည်းဒီနာသီးပြားကိုပဲတိုးမှာအဲ့တော့ဝင်လေအပြင်းပြစ်တဲ့နာသီးပြားကစောင့်ပြီးတော့ကြည့်ရင်ဝင်တာနဲ့ထွက်တာကိုကြည့်ရမယ်အခုနောက်တည်းမှာအစလည်းအဆုံးသိအောင်တတိနဲ့မှတ်လိုက်ပါလို့ရှိရင်ဝင်လေရဲ့အဆုံးမှာချက်တိုင်မှာပါဆုံးအဲ့ဒီချက်တိုင်အထိစိတ်လိုက်သွားရင်ဝင်နေလို့မသိတော့ဝင်လေအဲ့ဒီချက်တိုင်အဆုံးရောက်တဲ့ဘိုက်ကဖောင်းတော့အဲ့ဖောင်းတယ်လို့ပဲသိတော့အဲ့တော့ထွက်လေပြန်ပြီးအဲ့ဒီကစလိုက်ရင်ထွက်လေပြန်ပြီးတော့ชูထုတ်လိုက်တာနဲ့အဲ့ဒီဘိုက်ကဖောင်းလာပါတယ်အဲ့တော့ဖောင်းပိန်နဲ့ဝင်ထွက်ကတော့အာနာပါနအတူတူပဲဒီကြံကန်တွေကဒီစကလုံးမှာပဲအဝင်ရဲ့အစဖြစ်တဲ့နှာသီးပြားကစောင့်ကြည့်ရင်ဝင်ထွက်ကိုသိပါအဆုံးဖြစ်တဲ့ဝင်လေးရဲ့အဆုံးဖြစ်တဲ့ချက်တိုင်ကနေအဲ့ဒီနေရာကဝမ်းဘိုက်ပေါ့နော်အဲ့ဒီကစောင့်ပြီးတော့ကြည့်ရင်တော့ဖောင်းပိန်ကထင်ရှားပါတယ်ကိုထင်ရှားတာကိုရှိပါဥစဉ်မြန်မာစာသားမလို့ပေါ့နည်းနည်းပါးပါးလုပ်တယ်ဆိုလို့ရှင်အစာရင်စိတ်အထိုင်မကြသေးခင်ခတ်တူတူမပြတတိလေးမွေးနေရတဲ့အချိန်မှာနာသီးပြားကိုပဲရှုလို့ဖြစ်ပါတယ်အဲ့မှာဝင်ထွက်ကိုပဲတည်ပါဘုရားပြောတဲ့ဒီကံဝါအတ္တတံတော်ကဒုတိယညရှေ့ရှေ့ရှိရင်လဲရှေ့ရှေ့ဒီကံဝါပတ္တံတော်ဘာလို့ရှေ့ရှေ့ဆိုင်လဲရှေ့ရှေ့အဲ့လိုလိုက်ပြီးတော့ကြည့်လိုက်လို့ရှိရင်တော့ဆုံးဖြစ်တဲ့ချက်တိုင်းကိုစိတ်ကရောက်သွားတဲ့အခါဝင်ထွက်ကိုမထင်ရှားပါဘူး။ဖောင်းပိန်ကိုထင်ရှားတယ်။အဲ့လိုထင်ရှားရင်လည်းပဲဘူတံဘူတာတော့ပတိယကိုထင်ရှားတာကိုကြည့်ပါ။ဝင်ထွက်ကိုရှုမှမှန်တယ်။ဖောင်းပိန်ကိုရှုမှမှန်တယ်လို့ဘယ်လိုတည်ရည်မယူပါနဲ့။ဇောပိုင်းကဝင်ထွက်ပဲရှိတာပါပဲ။ဒီမာစီဆရာတော်ကြီးရဲ့ဆရာဖြစ်တဲ့တထုံမင်းကွန်စေတဝန်ဆရာတော်ကြီးတို့လည်းပဲ။ဒါဝင်ထွက်ကနေပြီးတော့ထစ်တီပေါ့နော်အဲ့တည်းဆိုရင်လည်းပဲညအဲ့ရဝင်လို့ဆိုရင်လည်းပဲအောက်ကိုကြောချတယ်အောက်နဲ့ထိတယ်အဲ့လိုပဲမှတ်ခိုင်းတာပဲလှုပ်ရင်လည်းလှုပ်တဲ့အတိုင်းပေါ့ဒါပေမဲ့ဟိုအောင်လံတရားဖက်ကိုတရားစခန်းသွားဖွင့်တော့ဆရာကြီးရဲ့လက်ထောက်တပါးသွားဖွင့်တယ်အဲယောဂီတွေဆိုတော့ဥပုသ်ဆောင်တာတော့ညစာလည်းမစားအဲညကျတော့ထုံးစံတိုင်းပဲအဲ့ရဝင်ပြီဆိုရင်အဲ့ရထဲမှာကိုလုံးကိုကြောကိုချလိုက်တယ်ဖိတယ်အောက်ကအခင်းနဲ့ချိတယ်အဲ့ဒါကိုပဲပြီးရင်ငြိမ်သားပြီးဆိုချိနေတယ်ချိနေတယ်လို့အဲ့ဒါကိုပဲအိတ်မပြောမချင်းသတိထားလို့ခိုင်းတာအဓမ္မအကြီးတယောက်ကျတော့သူအဲ့ဒါကိုသတိမရဘူးညဘက်ကလည်းစားတယ်အသက်ကလည်းမမှန်ရှုနေရဆိုဘက်ကြီးကအဲသူတို့စားတယ်ကဦးစင်းတို့အညာတော့ကဘက်ကူးလာတယ်နဲ့ပိန်းလာတယ်လို့သူတို့သုံးတယ်အဲ့ဒါသူတရားပြဆရာကိုဆက်တာရှင်ပြားတော့ကအဲ့ရတဲ့ဝင်အောက်ကကြမ်းနေချိနေတယ်လို့မှတ်ခိုင်းလို့လည်းပြောတယ်ဒီပြီးတော့အဲ့ချိနာကိုစိတ်ကမရောက်ဘူးဒီပြီးတော့ဒီကိုလုံးမှာထင်ကြတော့အဲ့ဘက်ကပူလာလိုက်ပိန်သွားလိုက်ပြီအဲ့ဒါပဲထင်ကြတယ်အဲ့ဒါကိုတော့ရှုလို့မရဘူးလားဆိုတော့အဲဆရာတော်ကြီးကိုပြန်ပြီးတော့ရှောက်ပါတယ်ဆောက်တော့ဆရာကြီးကဘုဒ္ဓဘုဒ္ဓတော်ပတ္တိထင်ရှားတာကိုထင်ရှားတာတည်းရှိဆိုတော့အဲ့လိုလည်းရှုလို့ရတယ်ဆိုတော့စောစောပိုင်းကပေါင်းပိန်ပုံပူပိန်ပြအညာစကားနဲ့တော့အညာစကားဆိုတာဥစ္စလို့မကွေတိုင်းဘက်ကတုံးတဲ့စကားပါ။အောင်လံတရားဘက်ကတုံးတယ်။အဲနောက်ပိုင်းကျတော့ဒီအောက်ပြန်တော့ပူတယ်လို့မတုံးဘူး။ဘက်ကြီးဖောင်းလာတယ်လို့တုံးတာ။ဘာလို့ပူရင်ပူတယ်ဆိုတဲ့စကားတော့တခြားဝေါ်ခါတာတခုနဲ့ရောသွားနေတာ။ဘက်ပူရဲ့စကားလုံးအဲ့လိုမတုံးဘူး။ဖောင်းပိန်လို့ဆိုတာ။အဲ့ဒါလည်းကြုံလုံးပြောတာပါ။ဖောင်းပိန်ကပြီးကတည်းကပါရလားလို့ပြောတော့ပြီးကကိုဘယ်တော့ဘဝတ္တဆိုင်အောင်နားလည်တယ်။ပြန်မေးရမယ်ရှင်ကြီးတ
တို့ကတော့ထွက်လေဝင်သည်အစဖြစ်တဲ့နာသီးပြားကစောင့်ပါလေထွက်တဲ့ဝင်နေသည်ပါလေအဆုံးဖြစ်တဲ့ချက်တိုင်းကစောင့်ပြီးတော့ကြည့်မယ်ဆိုရင်ဖောင်းတဲ့ပိန်လေဝင်သည်အထူးပိန်တော့ဖောင်းတဲ့ပိန်လေဆိုတာအဲ့ဒီရှေ့ရှေ့ရှုရဲဆိုင်တဲ့အမှာအိုးတင်ရှားပါလေရှေ့ရှေ့ရှုလာပြီးဆိုင်လာပြီးအဲ့ဒါကိုသတိထားမှတ်ပြီးဆိုရင်ဝင်နေထွက်တဲ့ပုံစံပေါ်မှာစိတ်ကိုမရောက်တော့အဲ့ဒီဝင်လေဝင်သွားတဲ့အဆုံးမှာပိုက်ဖောင်းလာတာပြီးရင်ပြန်ထွက်လေထုတ်တဲ့ကံမှာပိန်သွားတာအဲ့ဒါကိုဒုတိယအနည်းပေါ့ရှေ့ရှေ့လေတူရင်တူတယ်အသက်ရှိတာပေါ့လားရှူလာဆိုင်တာရှေ့ရှေ့တယ်တူရင်တူတယ်လို့မှတ်ဒုတိယအနည်းပြီးရင်အဲ့လိုရှေ့ရင်ကနေပြီးတော့အစအဆုံးသဗ္ဗကံပိတံဝေဒီအဲ့လိုအသက်ရှေ့ရှေ့ရှူတဲ့ကသဗ္ဗတဝါကာယပိတံဝေဒီကိုတက္ကရာဆရာကတော့အစလည်းဆုံးသုံးဘူးလို့သူ့လိုဆိုရင်တော့ဝင်ထွက်ကောဖောင်းပိန်ကောနှမျိုးရောရှူရမယ်သူပေါ့ဘုရားတို့နာသီးပြားမှာဝင်လာတယ်အဲ့ဒါကိုလည်းသိပြီးရင်အလယ်ဆုံးယဉ်ညွန့်ရောက်ပါတယ်အဲ့ဒါကိုလည်းသိအဲ့တော့ယဉ်ညွန့်ရောက်ပြီဆိုရင်တော့ဝင်လာတဲ့အချိန်လေးတုန်းကပဲဝင်ထွက်တာသိတာယဉ်ညွန့်ရောက်လာပြီဆိုရင်နည်းနည်းတဖြည်းဖြည်းအဒီနာသီးပြားကအတွင်းဘက်ကိုရောက်လာတာနဲ့တဖြည်းဖြည်းစပြီးတော့ဖောင်းတာပါပဲနောက်ဆုံးအဆုံးချက်တန်ရောက်တော့လုံးဝဖောင်းသွားတာပဲနောက်ပစာလည်းဆုံးသုံးပါလုံးဆိုတာကိုမဆစ်ဆရာတော်ကြီးကတော့သိချာရှင်းပြတာပါအဲရှူလိုက်လို့အတွင်းကိုရောက်တာနဲ့စဖောင်းရင်ဖောင်းရဲ့အစအဆုံးချက်တန်မရောက်မချင်းကြားထဲမှာတဖြည်းဖြည်းချင်းဖောင်းရတဲ့ကာလာယူဖောင်းအလေနောက်ဆုံးချက်တန်ရောက်သွားရင်အဖောင်းရဲ့အဆုံးတော့အပိန်မှလည်းလိုပါပဲစထုတ်တော့ချက်တန်ကအစပိန်ပေါ့အလေရောက်တဲ့ကပိန်တာတဖြည်းဖြည်းဘိုးပိန်လာပြီဆိုတော့ပိန်ရင်းအလေပေါ့နောက်ဆုံးနာသီးပြားလည်းထွက်တာလုံးဝပိန်ရင်းလည်းဆုံးနေလို့အဲ့လိုသတ်မှတ်ပါတယ်ဒါဟုတ်ဝါရတွေကွဲနေပေါ်မှာတန်တရားတွေမဖြစ်ဘူးပြောတာပါနော်ဒါရှင်နီယာ၃နီးရှိတာပါပထမကဝင်နေထွက်တယ်လို့တတိမြဲအောင်ရှိဒုတိယကရှည်ရှည်ရှိရင်ရှည်ရှည်ရှိတယ်လို့ဒီတိုးတိုးရှိရင်လည်းတိုးတိုးဟုတ်တယ်အဲ့လိုရှည်ရှည်ရှိတာတို့ရင်သိမှာပါနည်းနည်းပင်မလာပြီဆိုတော့မောလာပြီဆိုတော့တိုးတိုးပြန်ရှိပြီအဲ့တိုးတိုးရှိရင်လည်းတိုးတိုးရှိတယ်လို့ဒီဒုတိယနေ့တတိယနေ့ကအစအလယ်ဆုံး၃ပါးလုံးကိုရှိတယ်နေ့သဗ္ဗကံပိတံဝေဒီအတ္တသိတံမူတိတေကတိသဗ္ဗကံပိတံဝေဒီပတ္တသိတံမူတိတေကတိအဲ့လိုရှင်ရင်းရှင်ရင်းကပင်မလာပြီစိတ်ကတရားအထုတ်တယ်လို့ပုံပုံမှာသိပါတယ်ဒီလိုပုံမှာတပြည့်ပြည့်နဲ့စိတ်ပင်မလာပြီစိတ်ကခရုတ်ကြီးရဲ့ခရောက်ကြီးဖြစ်တယ်အတွင်းကလည်းခန္ဓာကိုယ်ကလည်းဟိုကပူသလိုဒီကကြိုက်သလိုယဉ်နေရပဲလှိုက်လိုက်တယ်ဖြစ်သလိုအဲ့လိုကြီးဆိုပြီးတော့စိတ်ပင်မလာတယ်ပင်မလာရင်တော့တဲ့ဘုရားကသူနဲ့ဘက်တိုက်ပြီးတော့ပင်မအောင်ပါဆိုဖြစ်မရှူနဲ့တယ်မောလာတဲ့လူကိုရိုက်ဆုံးမှလို့ပြရအဲ့တော့ဘာလို့အောင်လဲမောလာရင်အနာပြရတယ်အဲ့တော့ဒီသရုတ်တော်ကြီးကပတ္တမယံကာသင်္ကာရခတ္တသေးလံပိဋိတ္တိပတ္တမယံငိမ့်ပါလာလေးပုံမှန်လေးပဲရှူပြီးတော့စိတ်ကိုအနာပေးပြီးတော့ပြိချပါအဲ့တော့သုံးမျိုးနော်တောဝအတ္တတ္တိတောဝပတ္တတ္တိဒီကံဝအတ္တတံတော်ဒီကံအတ္တတံဒီဇာတိသတ္တဝအတ္တတံတော်ရတ္တံအတ္တံဇာတိပြီးရင်သဗ္ဗကာပိတံဝေဒီအတ္တသိတံဒီတိအစအလယ်ဆုံးသုံးပါးလုံးကြည့်ရမယ်ပြီးရင်ပတ္တမယံသိပ္ပံမင်္ဂယငိအအောင်ရှုအဲဒီဥစ္စာလည်းပါဠိလိုလည်းမှတ်မိပါတယ်နည်းလိုလည်းမှတ်မိပါတယ်အဲဒီဆရာတော်ကြီးရဲ့လင်္ကာလေးကဒီအာနာပါနငါးမျိုးကိုသင်ကြပါတယ်တတိမြဲရာပထမကြီးကဝင်နေထွက်တယ်လို့တတိမြဲအောင်ပြန်ဒုမာရှေတူတိရှေရှေတယ်တူရင်တူတယ်လို့ပြတာကဒုတိယနည်းအဲလုံးစုံလင်းရာကြလိုက်လုံးစုံဆိုအစလည်းဆုံးသုံးပါးလုံးမှတ်တယ်နည်းရာတတိယနည်းလုံးစုံလင်းရာတတိမြဲရာပထမဒုမာရှေတူတိလုံးစုံလင်းရာတတိယစမှာငိမ့်လေပြီအဲသရုတ်တာနည်းမှာစိတ်ကိုငြင်းငြင်းလေးထားပြီးတော့ကြည့်အောင်လေငါးနည်းမဟုတ်လေးနည်းပဲပဲနော်တတိမြေယာပထမဒုမာရှေတုတိ
လုံးစုံလင်းရာတတိယစမှာညင်းနေပြီအဲ့လို၄စင်းနဲ့သွားတယ်ကျော်လို့မရဘူးတတိမမြဲသေးပဲနဲ့ရှေ့ရှေ့ရှုလို့ဒါမှမဟုတ်လို့ရှိရင်အစလည်းဆုံးသုံးပါလုံးရှုဆိုတာတကယ်လို့ကြည့်ရင်မဖြစ်ပါဘူးအဲ့တော့အရှင်ပြောတာအဲ့လောက်ပဲဒီနေ့ basic လောက်ပဲပြောပါမယ်တဏှာကြီးပြည်သွားလို့နော်အဲနောက်တစ်ပတ်တင်းငွေရစားပြီးတော့အနာပါနတကယ်ရှိကြပုံလေးတွေကိုပြောပါအဲဒီနေ့တော့ဘာပြောလဲဆိုရင်ရုပ်တွေကိုရတယ်ဆိုတာဖြည့်စည်းမှုတွေစိတ်ဖြည့်စည်းမှုတွေဒါဗမာတွေပြောတယ်စိတ်ထောင်းတော့ကိုကြီးဆိုတဲ့အတိုင်းပါပဲအဲတော့ရုပ်တွေနုပြိုနေတယ်အဲနုပြိုပြီးတော့နုပြိုတယ်ဆိုရင်အနာလည်းကင်းပါတယ်စိတ်ပြိုကိုနုရအဲနုပြိုတယ်ဆိုတာကြမ်းပါတာအဲ့ဒါတွေကိုဖြစ်ဖို့ဆိုလို့ရှိရင်စိတ်ပေါ်မှာပြည်စည်းနေတဲ့အတိတ်အနာကဝန်ထုပ်ကြီးကြီးကင်းပြီးတော့ပစ္စုပန်ကြာကြာလေးပေါ်မှာစိတ်လေးအနာပြေးခြင်းဖြစ်နေမှာဖြစ်မယ်။ငါရှင်တန်းနေသူလို့ကိုယ့်ကိုလူလို့အတိမှပြုခြင်းလည်းဖြစ်တယ်။ဝန်ထုပ်ကြီးကင်းနေတဲ့အတွက်စိတ်ကြည်နေမှာလေ။ပထမဆုံးအနေနဲ့အာလောအိုခြင်းနာခြင်းသိခြင်းကနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်ရင်တော့ပိစ္ဆဝံအသက်ရှင်ရှင်နေစဉ်ကာလမှာအူစားရတဲ့နာရရတဲ့အသက်ရှင်နေလို့တော့ကိုယ့်ကိုယ်ကိုအတိမပြုနိုင်အောင်ဟောသေစင်းအသွင်းခံရတဲ့ကိုယ့်ဘဝကိုကယ်တင်ဖို့အတွက်ဒီတတိပဌံကိုအထောက်ကြတာပါလို့အဲ့လောက်ပဲမိတ်ဆက်ချင်ပါတယ်နော်တကယ်နောက်တစ်ပတ်မှပြောကြပါဦးတနားရီကြည့်ပါသာဓုပါရှင်ဘုရားခေါနာရီထိုးဖို့10 minutes လို့ပါတယ်ဗျာဒီဘက်ကဟုတ်တယ်ဒီမှာလည်း10 minutes လို့ပါတယ်ပါဗျာအဲ့10 minutes လည်းအကြောင်းအရာမပြည့်စုံဘူးဟုတ်ပါဗျာပြည့်စုံပါဗျာဆရာဗျာဒီနေ့ background ကအတော်လေးကိုဟိုရှင်းရှင်းလင်းလင်းနဲ့အဲတရားတာလို့လည်းကောင်းပါကြောင်းကိုအဲငယ်ဥထွန်းရွှေရနေပြီဗာဂျီးနီးယားနေပြီးတော့ရှောက်ထားပါတယ်ဗျာအဲ့ဒါလေးကိုတပြီးတော့တစ်ဆင့်ရှောက်ထားတော့ပါဗျာဒီနေ့ဆရာတော်ဗျာအခုနေရာလေးပြောင်းလိုက်ပြီးတော့ဟုတ်ကြတယ်နေရာအဆင်ပြေတဲ့အကြောင်းလေးအဲဥထွန်းရှိရရှောက်ပါဘူးဒီနေရာကရန်ကုန်ရောက်နေလို့အဲ့ဩတင်ပါဗျာအားကြောင့်ဆက်တော့ရန်ကုန်ယူလာပြီးတော့တင်ပါဗျာရန်ကုန်ကနေပြီးတော့ဆိုနေနောက်တစ်ပတ်ကြည့်လဲရန်ကုန်မှာပဲတင်ပါဗျာဟိုဝါဆိုကမီးတာဆိုတော့ဒီအဲ့ဒီအကြောင်းနေတောင်စွန်းကျောင်းရန်ကုန်ကျောင်းတောင်လို့သူကောင်းကလည်းကိုယ်စားတန်ငါပြန်လက်ခံပြီဆိုတော့130လောက်ဖြစ်လိမ့်မယ်ဩတင်ပါဗျာအဲ့ဒါနဲ့တင်ပါဗျာဒီကတော့အဲ့ဒီကယ်ဖိုးနီးယားလိုကြတာပါပဲသူတို့ကဒီကိုလွှဲတော့ဥစဉ်ရန်ကုန်ကစောင့်ပြီးတော့လူခံရပါတယ်ကဲဟုတ်ပြီဒီနေ့မေးမြန်းချင်းနိုင်ဝက်ရှိရတယ်တင်ပါဗျာတော်မရှိနေမေးမြန်းလို့ရဲ့တော်မရှိနေကိုမေးမြန်းနိုင်ပါပြီဆက်ဆင်မြန်းဒီလိုဒီဆရာကဟိုမရှိတဲ့တုံးချက်ကဒီအာနာပါနသတိတုတ်တန်တွေကအခါများကိုမရှိတယ်လို့ပြီးတော့နားလဲပါတယ်ခင်ဗျာ။ဟုတ်။ဒါဟောကြားမှုကြားဟိုနဲ့ဆက်နွယ်ပြီးတော့ဆရာတော်ဗျာမရှိတယ်လို့ပြီးတော့နားလဲပါတယ်ခင်ဗျာ။အခုအခါမှာတပြည့်တော်တို့လည်းဟိုမသိလို့မရခြင်းတာဖြစ်ပါတယ်ခင်ဗျာ။ဟိုအာရပါရရှူရှိုက်ပြီးတော့အားထုတ်ကြတဲ့အဲဟိုရိပ္ပံတရားများလည်းရှိကြတဲ့အတွက်တပြည့်တော်အဲ့ဒါလည်းဟိုဆက်ဆံမှုရှိမရှိသို့မဟုတ်လည်းဘယ်လိုနေရာနေပြီးတော့တပြည့်တော်နားလဲရမလဲဆိုတာလေးကိုတပြည့်တော်လည်းအမေ့ရှိပြီးတော့မှာရှင်ပါအဲဆရာတော်ကြီးတဲ့နေ့တွေကကိုတန်ဟာကတန်ဟာနဲ့လုပ်တယ်ဒီမှာဗျာဘယ်သူနည်းကမဟုတ်ဘူးလို့ပြောကြလည်းမရှိဘူးဘယ်သူနည်းတာလည်းမှန်တယ်လို့လူတွေပြောလို့ပြီးခုဟိုစတဲ့ဆိုရင်ကိုရင်းနည်းကတူမောင်းကတူမောင်းဆရာတော်ကြီးကစွန်းတော်နည်းရစွန်းတော်အဖွဲ့နာကအကြီးဆုံးပဲအဲဒီမောင်းတိုက်ထဲမှာလည်းပဲတိကျစွန်းလုံးရိတ်တာဆိုပြီးတော့ကန့်ပြီးတော့ပေးထားတာရှိတယ်ဒီမောင်းတိုက်ထဲမှာပဲအဲ့ဒီမှာဥစ္စာတော့ရှူရတာအဲ့ဒီမှာတော့ရှူဘာမှမစဉ်းစားနဲ့ပြင်းပြင်းရှူပဲရှူပြီးတော့မှတ်ထားတော့ခုနတတိမြဲရပထမတတိမြဲသွားအောင်တော့တကယ်အထုတ်ပြီးရင်ကြီးရတယ်ဟိုဒီတိတ်ငင်းငင်းသာသာလေးရှူနေရင်တတိရမင်းဘူးအနေဆုံးကိုယ်အတန်ကိုကြာကိုယ်အသက်ရှူတန်ကိုကြားလောက်အောင်ဒီကိုခပ်ပြင်းပြင်းလေးရှူပြီးတော့မှတ်မှတတိမြဲပါလေအဲ့ဒါလေပထမညီးရတတိမြဲရပထမအရာဖြစ်ပါတယ်နောက်ဖောင်းပိန်ကြရင်တော့
ဖြည်းဖြည်းမှန်မှန်ရှူရတော့ဒုတိယနေ့ရပါဒုမရှေတိုတိယရှေရှူတဲ့ခါကျရင်တော့စရိကြလိုက်သွားရင်တပိပိဝင်လေလေးဟာချက်တယ်ရောက်တယ်ဒီစားချင်းတစားချင်းဖောင်းတော့လာပြုတ်ရပါလိမ့်မယ်အဲထွက်လေထွက်နေချက်တယ်ကစားပြီးတော့တပိပိပြန်ပိန်လာတာတွေ့ရပါလိမ့်မယ်အဲ့ဒါလည်းဒုတိယနေ့ရမှန်တာပါပဲအဲတခုတော့ပြောမယ်ဟိုဘယ်နှနာကြီးကြောင်ပေးထိုင်မှာဆိုတော့သတိပြန်နေမှာမပါပါဘူးသတိနဲ့စိတ်နဲ့ကပ်ပြီးတော့အာယုဘောမှာမှန်လို့ပဲအဲ့တော့ထပ်ပြီးတော့ပြောလို့ရပါသတိပြန်နာတော့ထတဲ့ပါတဲ့ဒီနိဒာလေးတရားရှိလို့ရတယ်ဆိုရင်တော့ဟိုကိုမသိသေးတခါလေးမှားရတယ်မဟုတ်ဘူးဖြစ်ဒီတရားထိုင်နေတရားရှိမှတည်းသလားစိတ်နဲ့သတိနဲ့ကပ်ပြီးတော့တွေ့ရကြုံရအာယုံပေါ်မှာဘယ်အာယုံဝဲပြီးသတိထားလို့ရှိရင်ရှုလို့ရပါတယ်အဲဒီကမ္မထာကလည်းကမ္မထာ40လည်းမကဘူးဥစဉ်မနစ်လက္ခဏာက Facebook မှာ status လေးရေးပြီးတော့ပြင်ပါတယ်ကုလားမကပါဘူးနတ်သမီးကမ္မထာလည်းရှိပါတယ်ဂျီရောနန္ဒကိုမြောင်းမကမ္မထာတော့နတ်သမီးကမ္မထာလို့ပြောရှိပါတယ်လို့ဤတော်နန္ဒကိုဆွေးရှင်နေတာပထမမြောင်းမကြီးပြတယ်နောက်နတ်သမီးပြတယ်အဲ့ဒါစိတ်ဝင်စားတယ်အဲ့ဒါကိုထိုင်ရာဆရာပေးတဲ့ဥပါရီကလည်းသိကောင်းတာပါပဲဇနပရကလေးဟာဒီကိုဆွဲနေတာကညောင်းဟောင်းကြီးတဲ့စောစောရကြီးဆွဲနေတာအဲ့ဒါကြီးကတော်တော်ကြီးတောင်တက်နေပြီချွတ်ဖို့ခဲရတာအဲ့ဒါကိုအခုဒါနတ်သမီးတွေပြပြီးတော့အဲ့ဒီညောင်းတဲ့ဇနပရကလေးဟာဒီညောင်းကိုရိုက်ထုတ်လိုက်တာနတ်သမီးလည်းမြင်သာနန္ဒရဲ့ရေထဲမှာဇနပရကလေးကြီးမရှိတော့ဘူးအဲ့ဒါနတ်သမီးကခုမှမြင်လာကဲညောင်းတည်တယ်ခုချက်ချင်းဆွဲထုတ်လို့ရတယ်ပြန်အဲ့လိုသိတယ်အဲ့ဒါလည်းကမ္မထာမယ်ပဲဒကာလေးဗရင်းတဲ့ကလေးတယောက်သူအနုပညာဝါနာမှာတော့ခုတော့ကြာပိုင်းကြီးကိုကြည့်ခိုင်းတာအဲ့ဒါလည်းကမ္မထာမယ်တခုခုပေါ်မှာစဉ်းစားကြည့်တာအဲ့ဒါကမ္မထာဖြစ်ပါတယ်တတိထားကြည့်တကယ်တော့စိတ်ပေါ်မှာအတိတ်အနာကဝန်ထုတ်တွေဖယ်ချပြီးပစ္စုပန်ကြကြပေါ်မှာစိတ်နဲ့သတိနဲ့တွဲမိပြီးတော့ရှုမှတ်နေရင်အဲ့ဒီနေရာမှန်ပါလေ။ဒီကြည့်ပါ Not much ရှေ့မှာပါ။ဒါကြီးတော့ခုလိုရှင်းလင်းလင်းနားလည်ခွင့်ရတယ်ဆက်ဆက်ဆက်ပြီးတော့နားလည်ခွင့်ရတာတွေ့တယ်။ကြားပြီးတော့များအများကြီးကိုဟိုဝန်သားပါလေဗျာရှင်းရှင်းလင်းလင်းသိခွင့်ရတယ်ကျေးဇူးကြည့်ပါရစေ။ကဲဟုတ်ပြီ။ကဲမေးစရာလည်းမရှိတော့ဘူးကဲ။မကြပါဘူး။ဒီပေးတာကစိတ်ကိုအဆင်မြင်သလားဦးစဉ်။စိတ်ရှင်နေသလားဦးစဉ်ကိုခွဲလို့ရတယ်။အဆင်မြင်လွန်းလာလည်းဖြစ်နိုင်တယ်။မြင်လွန်းနေသလားကပြောတာကိုအကုန်လုံးနားလည်တဲ့အတွက်ထပ်မေးစရာမလိုတဲ့အတွက်ဟိုအဲအဲ့အဲ့လိုလည်းရှိပါလိမ့်မယ်မမေးရဘူး။နာမမေးရကောင်းမှမမသိတာပြစ်ချင်ဖြစ်နေမေးရကောင်းမှမမသိဘူးဆိုတော့နည်းနည်းနေလို့ပြောမေးစရာမလိုလို့ဆိုရင်တော့ကောင်းဆုံးပါပဲအခုနောက်တော့ပတ်သက်မေးလို့ဟိုတခြားနည်းတွေနဲ့ကြားဥဒါတွေနဲ့ဆက်ဆက်ပြီးတော့လေသူကိုယ်စိတ်ထဲမှာအတိတန်တရားမရှင်းလို့ဆိုရင်အစ်မမေးပါအဲအသင်းအဖွဲ့တစ်ခုနဲ့တစ်ခုပေါ့နည်းတစ်ခုနဲ့တစ်ခုဟိုတစ်ခုကိုရှုံချဖို့တစ်ခုကိုမြောက်ပေးဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့တော့မမေးပါနဲ့သူနည်းသူဟန်တဲ့သူတော့သူပရိယမကင်းတဲ့ပုံစံတွေမှာမှန်ရပါလေမတူတတ်တာလေးရှိမှာကြီးတော့ပါဗျာပြောဗျာဟုတ်ရှင်ပြတတိယတော့တခုလျှောက်ချင်တော့ပါဗျာတချို့ကကြတော့ဟိုဝင်လေရဲ့စလဲဆုံးကိုဒီနှာသီးပြားရဲ့ရင်းညက်ရဲ့ချက်ရဲ့အဲ့လိုမမှတ်ရဘူးတဲ့ဒီနှာခေါင်းသားမှာပဲမှတ်ရမယ်တဲ့ဆိုတော့အဲ့နှစ်မျိုးကွဲနေလို့ပါအဲ့ဒီဟာကဒီလိုဒီမှာဒီသမထယာနိကနဲ့ဝိပဿနာယာနိကတို့ဒီလိုပြောရတယ်။သမထဆိုတာကစိတ်ခိုင်မြဲပြီးတော့ငြိမ်သွားဖို့အတိကိုဦးစားပေးတာမဟုတ်ဘူးအငြိမ်ကိုဦးစားပေးတာအငြိမ်ကိုဦးစားပေးတယ်ဆိုရင်တော့ဝီလေထွက်လေတောက်လျှောက်လိုက်ပြီးတော့မှစိတ်ကိုနည်းနည်းလေးမှမပြောင်းဖို့အတွက်အဲ့ဒီဟာမှပုံမှန်ရှုနေရင်ဒါပရိက္ခမနိမေခေါ်တာပေါ့သမထမှာစီပြမှုအဲ့ဒါဆွဲသွားပြီးစဥက္ကဟနိမေဆိုတာဒီဥစာကြီးကသူတို့စာထဲမှာပါတာဥစဉ်တော့မတွေ့ဘူးဒီဝင်လေထွက်လေအထက်ကိုဝင်သွားတာကမိโกတန်းဝင်သွားသလိုဆင်ပြောင်ဝင်သွားသလိုထွက်လာတာကလည်းဒီလိုမိโกတော့လိုတိမ်လိတ်တွေလို
တချို့စင်ပြူလိုအဲ့လိုနမိတ်တွေဒီချင်ပါတယ်အဲ့ဒါတမထမှာအဲ့လိုနမိတ်ချင်တာတမထဖြစ်တယ်ဒါကြောင့်တမထနိယာဆိုရင်အစလည်းအဆုံးလိုက်ပြီးတော့မှတ်ပါဘုရားတနာဖြစ်ပြီးတော့ပြတ်ထားကိုပဲသိကျင်တယ်ဘုရားတနာယာနိကတမဆိုရင်နာသီးများကပဲစောက်ပြီးတော့ဝင်တယ်ပြတ်သွားပြီးဖြတ်တယ်ပြတ်သွားပြီးအဲ့လိုရှိပါအဲ့ဒါကိုထာဝရဆရာလည်းဟိုပြန်တကောင်ဟာငါ့ကိုဖန်ကျင်တဲ့ကဒီကံလုံးကိုလိုက်လို့ရှားမနေပဲနဲ့ရေထွက်တဲ့ကရုပောက်ကစောင့်ပြီးတော့ဖမ်းလို့လေထွက်တဲ့နာသီးပြားကစောင့်ပြီးတော့ဖမ်းအဲ့ဒါဥပဒနာယာနိကဖြစ်ပါတယ်သမရယာနိကကအစအလေဆုံးလိုက်ပြီးတော့မှားတယ်လို့အဲ့လိုပြောပါတယ်ဥစဉ်ကတော့အစကိုမှတ်တာလည်းရှိတယ်ဟိုအဆုံးကိုမှတ်တာရှိတယ်အလေလုံးလုံးမမှတ်မိပါဘူးဒီကံနေတော့လိုက်ကြည့်တယ်နည်းနည်းတော့လည်းလို့အစကိုမှတ်တယ်ဆိုတော့ဝင်နေထွက်လေပါပဲအဆုံးကိုမှတ်တယ်ဆိုတာဖောင်းနေပိနေပဲအဲ့ဒီနှစ်ခုကတော့ထင်ရှားတယ်ဒါတော့ဥပဒနာယာနိကအတွက်ကတော့အဲ့ဒီနှစ်ခုဆိုရင်လုံလောက်ပါတယ်မှန်ပါတယ်နားလည်ပါဗျာဟုတ်အောင်ပါဗျာဘာမရပါဘူးတပည့်တော်ဗျာတပည့်တော်မေးတင်လို့ပါဗျာဟိုအရင်ဘက်ကဟောတဲ့အတယ်မှာတပည့်တော်ကခုမေးမှာမဟုတ်ဗျာဟိုဟိုဥပိ္ပခာနဲ့လင်းလူရှူတာဒီအဲ့ဒါလေးတိတ်မသေးခွဲဖြစ်နေလို့ပါဗျာဟုတ်ဥပိ္ပခာနဲ့လင်းလူရှူတာနဲ့ဥပိ္ပခာနဲ့လင်းလူရှူမဟုတ်ဘူးဒီမကြီးဗြမဇုဥပိ္ပခာနဲ့ပါရမီဥပိ္ပခာနော်လင်းလူရှူတာချင်းအတူတူပဲဥပိ္ပခာဆိုတာတည့်ရဲ့မြန်မာပြန်လင်းလူရှူရအဲ့ဒီမှာဗြမဇုဥပိ္ပခာဆိုတာကသရဝါအလုံးကိုချစ်သူမုန်းသူလို့စီးရင်ကိုမတွတ်တော့ဘူးတဝိတတကမ္မတကာလို့တရားတွေကိုလစ်လူရှုလိုက်ရင်ပြမဇုဥပိ္ပခာတရားဝါကိုလစ်လူရှုရတယ်။ပါရမီဥပိ္ပခာကျတော့တရားတွေကိုလစ်လူမရှုရဘူး။သူတို့ရဲ့အပြစ်တွေကိုဒီကောင်ကငါ့ကိုအပြုတ်ပေါ့လေ။ဒီကောင်ကငါ့ကိုကျေးဇူးပြုသူ။သူကတော့ငါ့ကိုကျေးဇူးမဲ့ပြုသူလို့အဲ့လိုမတတ်မှတ်ပဲနဲ့သူတို့ရဲ့အပြုတ်မှုတွေကိုလစ်လူရှုရတာ။အဲ့ဒါကြောင့်အဲ့ဒီတော့ငါပြောခဲ့ပါတယ်။ဟိုဘုရားလောင်းမြောင်မင်းဟာသူ့ကိုဒီအောင်သူ့မဲ့ပုံနာကိုသူပြောထားတဲ့အတိုင်းဒေါသကလုံနေအကြည့်ပို့နိုင်တာအဲ့တော့တရမာကိုလစ်လူမပြုတ်လို့ဒီပုံနာကိုကဲတာသို့တော့ဒီပုံနာရဲ့သူ့ဘောမှာဂျေစုကန်းတဲ့အလုပ်တွေကိုလစ်လူပြုတယ်အဲ့ဒါကပါရမီပြမစိုးကြတော့အကုံတော့ကိုလစ်လူရှိတာပြမစိုးဥပိ္ပခာရဲ့သဘောပါလေတပိတ္တတကမ္မတကာကြီးပဲမှန်ပါတနာကြောင်ကောင်းတော့တော်တော်လည်းပြုတ်သူ့မှာချစ်ဟိုအားကြကြကောင်းတော့တော်တော်လည်းမရှိဘူးကမ္မတကာတွေကြီးပဲလို့အဲ့လိုရှိတာကပြမစိုးဥပိ္ပခာမှန်ပါသူတို့ကတော့သရဝါကိုလစ်လီရှိတာကပြမစိုးသူတို့ရဲ့မာရွေးနဲ့အပြုတ်မှုတွေအပြစ်တွေကိုလစ်လူရှိတာကဥပိ္ပခာနောက်ပြန်မပါရမီပါရမီဥပိ္ပခာပါရမီဆိုတာသရဝါကိုလုံးဝလစ်လူရှိခွင့်မရှိရဘူးဘာလို့လဲစတဲ့ကငါးကြီးသရဝါတွေကိုကဲအံ့ဆိုရဲဆုံးဖြတ်ချက်နဲ့ပါရမီကြီးကိုလာခဲ့တာနားလည်ပါရှင်။ကဲ။လက်ကြံစီနောက်ဆုံးကဟိုဒေါခင်တန်အဲဝင်းနေရ။ဒီပါဗျာ။ဒါတတိယတော့ဒေါက်တာဆွေဆွေအောင်ကလည်းဆရာတော်ဟောချားသည့်ကိုနားလည်ရှင်းလင်းပါ၍ကျေးဇူးကြည်ပါသည်ဗျာဆိုပြီးတော့လျှောက်ထားထားပါတယ်ဗျာ။တပည့်တော်ဒီဘက်က message box ကိုပြီးတော့ဖတ်ပြီးတော့ဆရာတော်အဆင့်ပြန်လျှောက်ပေးတာဖြစ်ပါတယ်ဗျာ။မိုင်းကဲဒီပါဗျာဒီရှင်းလင်းလဲရှင်းလင်းပေါ့မရှင်းလင်းသေးဘူးဆိုရင်လဲမေးပေါ့ဒီအ ਨੇ စုံမေးလိုက်တဲ့အတွက်နောက်တစ်ပတ်ဆိုရင်ဒါတွေငါထပ်ပြီးတော့ရှင်းရမလဲဆိုတော့ဥစဉ်ဘက်ကလည်းအဲ့ဒါတော်တော်အကျိုးများပါတယ်ဒါကြောင့်မေးကြပါလို့ပြောတာဥစဉ်တော့ဘုရားကဝင်နေရဆရာတရားတော်ဘာတွေပါလို့လဲဆိုတာသိပြီးတော့ဟောဆိုတော့ကွက်တိအနာနဲ့စီဥစ္စေတော်ကဒီသင်္นานသားတွေကပြောလာမှသူတို့ရဲ့အစ္ဆာတရားအလိုကိုသိမှဒီကလိုအပ်တယ်လို့သင်လို့ရမှာမလို့တကယ်တော့အဲဒီသင်္นานသားတွေသိဖို့မဟုတ်ဘူးဥစဉ်ဘာဟောမလဲသိဖို့ကိုမေးသိချင်တာကဲဟုတ်ပြီဒီနေ့တော့အချိန်ပြည့်ပြီပေါ့နော်ကဲ